သာသနာတော်နှစ်2558ခုနှစ်ကောဇာတက္ကရာ1386ခုနှစ်ယနေ့တပေါက်လာပြီးကျော်6ရက်နေ့ညချမ်းချိန်ကရန်ကုန်တိုင်းဒေသကြီးတကုံမြို့သစ်တောင်ပိုင်းမြို့နယ်20ကျောင်းရက်ကွက်ပလဲရတနာလမ်းပိဋက3ပုံနိကေစာသေတိုင်းကြီးရဲ့အတွင်းမှာဦးစီးပဓာနနာယကဆရာတော်ဘုရားကြီးနဲ့တကွကောပကလူကြီးမင်းများနိဗ္ဗာန်စောရကကြီးများအလူရှင်များမာကလူလင်ပရိဒအဖွဲ့နဲ့အားလုံးအမျိုးဘာသာသာသနာကိုကြီးညိုနေကြတဲ့ခလေးလူကြီးအလူရှင်များအားလုံးစုပေါင်းပြီးတော့တိုင်းတိုင်းမင်းမင်းညီညီညွတ်ညွတ်ဒုတိယအကြိမ်မြောက်ပြုလုပ်ကျင်းပကြတဲ့ဓမ္မပူဇာသဘင်အထူးတရားပွဲကြီးရဲ့တတိယညမြောက်၌ယနေ့ညအလုံးတရားချင်းခင်စိတ်ကောင်းဝင်ကြကုန်သောသူတော်ကောင်းကြီးများကိုဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ကိုယ်စားဥစဉ်အနေနဲ့ချီးမြှင့်ဟောကြားပေးသွားမယ်တရားတော်ကအတ္တနောပုပ္ပကမ္မသုတ်တန်ကြီးကိုနောက်ခံထားတန်းစာဆင်၍တခန္ဓနာဟောကြားအပ်သောကိုလုံးမကိုရတရားတော်အလုံးဖြေပါဗတရားပါလေပါဒမဥစွာဒီတရားကိုလာရောက်နာကြားဖို့ရန်တွင်အနန္တစိတ်ကြဝဠာတွင်မှရှိတဲ့မြင်အပ်မမြင်အပ်နေရသောတတ္တဝါပရိသတ်တို့နေရောဥစဉ်နဲ့ပါဘဝများစွာကဘာများစွာတန်တရာဆက်ဆက်ကတော်ဆက်တဲ့မိဘရှင်မျိုးကြီးကိုမာနဝတွေအားလုံးမကြုံမလို့ရင်လည်းရောက်လျာဌာနရောက်လျာပုဗ္ဗန်တွေလာရောက်ပြီးတော့တရားနာတာရုဏုမရဏခေါ်ဆိုကြွတန်းတရားဝင်ဖို့မေတ္တာရှိထားဥစွာအထူးတတ္တဝအများကိုဖိတ်ကြားပေးမှာဖြစ်ပါတယ်အာယုပြုကြသမန္တာစေကဝါလီသူအတ္တရာကိသန္တုတေဝတာသတ္တမမုနိရာဇန္တာသူနန္တုတေကမောက္ခတံဓမ္မသဝနာကလောအယံပတ္တန္တာဓမ္မသဝနာကလောအယံပတ္တန္တာသမန္တာဤစေကြဝဠာခွေပဝဉ္ကြီးယမစေကဝါလေသူယူဇနာဘောင်းတသောမျက်နာစေကြဝဠာတို့၌ဝဒနာရိယပဒမြတ်တာရွှင်ပြောသရင်သုတ်ဒီတိုင်းတော်မူကြကုန်သောဒေဝတာကသတ္တဘုံမတ္တနေဒုက္ခတနေနမင်းများစွာနတ်တကာပေါင်းသူတော်ကောင်းပေါင်းတို့သည်ဝန္တမလောဘသို့ပြောင်းသွားလေပြီးတဲ့ပုဂ္ဂိုလ်များနှင့်တကွာအနန္တစဉ္ညာဝဠာတွင်မှရှိတဲ့မြင်အမမြင်အနေရသောနတ်မြတ်နဲ့ကောင်းတဲ့သူတော်ကောင်းနှင့်တကွာနတ်ယုံမှာပိဋ္ဌတစေတိုင်နှရှင်ဥစ္စာဇောက်တို့ပါမကြံအတ္တရာဓမ္မသဘင်စီရင်จิตပါရာဖြစ်သောဤကြောင်းတိုင်းကြီးတွင်သောအာကိသန္တုယခုမကြာကြွလာတော်မူကြပါကုန်လောမုနိရာဇန္တာအာဂနာကသက္ခသက္ခပိစေကာဟုငါဖျာဆုတိမုနိတကေဘုရားရှင်ကိုယ်တော်မြတ်ကြီးဤဘေကမောက္ခရလူနဲ့နိဗ္ဗာန်ကျိုးသုံးတန်ကိုအမှန်မသွေပြခြင်းကစွမ်းနိုင်ပါပေထသောတတ္တမေသူတော်ကောင်းတရားကိုသူနဲ့တို့နာလဲကြပါကုန်လောဗန္ဒနာဗုဒ္ဓချွေညာဒေသနာကိုသေချာဖေးကူလိမ့်မြည်ရည်ယူတန်ညအိုနဲ့အများတို့အယံကလောဤချိန်ကာလသမယကြည်တိကဓမ္မသဝနာကလောသူတော်ကောင်းတရားကိုကောင်းစွာအားဖြင့်အာရပါယနာကြရမည်ချိန်ကာလကြီးဖြစ်ပါပေတော့တည်းပရိသတ်များကြီးတာတုကျဲကျဲခေါ်ပေးပါမမတော့ပါဘူးအနန္တစဉ္ညာဝဠာတွင်မှရှိတဲ့မြင်အမမြင်အနေရသောတတ္တဝါတို့ကိုပေဖိပြီးတဲ့နောက်အစိမ့်တရားသုလောကတော်တာတမညုမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုပုံတော်တွင်ကိုဂုံတော်သွင်းပြီးတော့ရှိကိုကြည်ညိုကြရအောင်လိုက်ဆိုပါဂုံအနန္တရှိလမန်စွာနိဗ္ဗာန်ခရီးညောနိသေးချာဂုံအနန္တရှိလမန်စွာနိဗ္ဗာန်ခရီးညောနိသေးချာကျေးဇူးကြီးမားဖယားမြတ်စွာလက်ဆုံးမို့ရှိခိုးဝန္ဒနာ
ဥကြဣမိနာဗုဒ္ဓပနာမိနာဤကဲ့သို့သောဘုရားရှင်ကိုယ်တော်မြတ်ကြီးအားဘုံတော်တွေကိုဂုဏ်တော်သွင်းပြီးတော့အာရပါယရှိကိုရာကြောင့်ဖြစ်သောပနာမကုသိုလ်ကံစေတနာကြောင့်မေမောင်သိခင်အောင်ကျွတ်တည်၍အောင်မြတ်မြောဘုရားတွေ့တော်ဤဘုံတော်မကတရားနာခြင်းကစိန်ကောင်းဝိညာဉ်ကုန်သောသေသူတော်စင်ပရိသတ်ပေါင်းနှင့်တကွာအလှရှေလူမာများဖြစ်ကြတဲ့အလုံးသောခொနည်းသားခொနည်းသမီးပေါင်းသေသူတော်စင်ပရိသတ်ပေါင်းတို့ဤဧဇန္တိယဘိုင်ရီတို့ကိုတွေ့ကိုပါနထာနာအိတွေ့အိပါနထာနာချံတွေ့ချံပါနထာနာအယံတွေ့အယပါနထာနာအဝိုက်တွေ့အဝိုက်ပါနထာနာရက်ွက်ရဲ့တွင်ပြေနထာနာမြို့ရဲ့တွင်ပြေနထာနာတို့၌သဗ္ဗအန္တရာယလုံးစွာဝဝဘေဟုမဲ့ရန်စွဲအန္တရေဟုသမျှတို့သည်ဝိနာတန်တူနေရောက်ချီတီးပြောင်းနေပါဝဲသို့ယနေ့မှစ၍ကောင်းစွာမဲ့သွေးပြောင်းပြေလွင်းစင်နိုင်ကြပါစေကုန်သတည်းအစိန္ဒိယသုလောကတော်တာသမညုမြတ်စွာဘုရားကိုရှိခိုးကြီးညိုပူဇော်ပြီးတဲ့နောက်အလုံးသောသေသူတော်စင်ပရိသတ်ကြီးများယနေ့ကစအန္တရာယ်ကင်းဘေးရှင်ချမ်းမာချမ်းသာဖို့လိုက်ဆိုပါဘုရားရဲ့ကုန်ကိုယ်လုံးတောင်လုံးစုံပြီးရန်ကွာတရားရဲ့ကုန်သံဃာရဲ့ကုန်ကိုယ်လုံးတောင်လုံးစုံပြီးရန်ကွာမိဘရဲ့ကောင်တရားသမားရဲ့ကောင်ကိုယ်လုံးထောင်လုံးစုံပြီးရန်ကွာဖယားများစွာအေးမြင့်တာခံယူပါဤဖယားတရားများစွာအေးမြင့်တာခံယူပါဤဖယားသံဃာများစွာအေးမြင့်တာခံယူပါဤဖယားမိဘနဲ့ဖယားအေးမြင့်တာခံယူပါဤဖယားသံဃာများစွာဆရာသမားများစွာအေးမြင့်တာခံယူပါဤဖယားသူတော်ကောင်းများစွာအေးမြင့်တာခံယူပါဤဖယားအလုံးသောသေသူတော်စင်ပရိသတ်ကြီးများနှင့်တကွာဥစဉ်ပါအပါဝင်တရားပွဲကြီးရဲ့ဗနာမအဖွယ်မှာအနန္တောအနန္တ၅ပါးရဲ့ဂုဏ်ကိုအာယုပြုထောက်မှန်ခြင်းနှင့်အတူအနန္တောအနန္တ၅ပါးရဲ့မေတ္တာဣဒံကိုခံယူသူတော်ကောင်းကြီးများရဲ့မေတ္တာဣဒံကိုခံယူပူဇော်ကြီးညိုပြီးတဲ့နောက်ယနေ့ညဟောကြားပေးမဲ့တရားတော်ကကိုလုံးမကိုရတရားတော်အလုံးပြေပါတရားပါလဲနောက်ပြီလေဥချီလေးချချမ်းသာတဲ့အရိယပုံနဲ့တရားနာနိုင်ပါပြီဆိုသင်္စံဒေသနာကြားရပါကောင်းစွာသုဒ္ဓဘွာယုံမကင်းစင်အမှန်မြင်ကြည်လင်စိတ်ဓာတ်များတရားနာသူရှင်တဲ့လူဘီယာယူကျိုး၅ပါးတရားနာတဲ့ပုဂ္ဂိုလ်တွေအကျိုးပဲနဲ့ပါလဲဆိုရင်သိကြမှမရလိုက်ဆိုပြီးရင်ဆိုခိုင်းမယ်နော်ပြန်ဆိုသင်္စံဒေသနာကြားရပါကောင်းစွာသုဒ္ဓဘွာယုံမကင်းစင်အမှန်မြင်ကြည်လင်စိတ်ဓာတ်များတရားနာသူရှင်တဲ့လူရာယူကျိုး၅ပါးဘယ်နဲ့ပါလဲဆိုကြည့်ပါသင်္စံဒေသနာမရတာကောင်းတယ်နောက်ကျုပ်တို့လည်းထားခေါ်ရတာပေါ့ဆိုတရားလာနာရင်
ဘောပင်ယူထစာရွေလေးတစ်ခုတော့ဖြစ်ပါပါစေဘုန်းကြီးကချပေးတဲ့အခါလိုက်လို့ရည်ထဆိုခိုင်းလို့မရရင်ကွယ်ဟင်းဟာတရားနာဆိုနာတာပဲဆိုလဲဆိုတာပဲပြီးတော့ဘာမှလည်းမရမကောင်းဘူးလားကောင်းတယ်ဦးဇင်းတို့နောက်ကျဝင်ထန်ဟောလို့ရတာပေါ့ရသွားရင်ဒီဘုန်းကြီးတရားထန်ဟောတဲ့ပြင်းနေမှာသင်္ဆန်းဒေသနာကြားရပါတရားနာတဲ့ပုဂ္ဂိုလ်တွေမကြားဘူးသေးတဲ့အသေးတွေအစမ်းတွေကြားရတယ်ပြောကြဲမကြားဘူးလားညာတို့ကပဲကြည့်အသေးဆန်းပါကြားရလဲအပြုတ်ကြိုက်တဲ့ဂါထာလေပြောကြဲမကြားဘူးလားခါတိုင်းကြားဘူးလားသင်္ဆန်းဒေသနာကြားရပါကောင်းစွာသုဒ္ဓဘွားဘုသူတ္တတွေလည်းတိုးပါတယ်ယုံမကင်းစင်တဲ့တရားနာရင်ယုံမတန်တရားတွေလည်းကင်းတယ်အမှန်မြင်အမှားပဲပြောင်းအမှန်တို့လည်းရောက်တယ်တရားနာပြီးရင်ကိုအမှားကိုပယ်ရမယ်လေပြောချင်ဘာလို့မလဲညာတို့ကမပြောဘူးလားပြီးကြလေကိုအမှားကိုမပြင်တာမှားရင်ဘာလို့မလဲပြင်ရမယ်ဟုတ်ပြီသင်္ဆန်းဒေသနာကြားရပါကောင်းစွာသုဒ္ဓဘွားယုံမကင်းစင်အမှန်မြင်အမှားပဲပြောင်းအမှန်တို့လည်းရောက်တယ်ကြည်လင်စိတ်ဓာတ်များတရားနာရင်စိတ်ဓာတ်တွေကြည်လင်တယ်အိမ်မာနေတဲ့စိတ်နဲ့တရားနာတဲ့စိတ်နဲ့တူသေးလားတရားနာရင်စိတ်ဓာတ်တွေဘာဖြစ်တာသွဲခါတော်လက်ကြာနာယုံပဲပူစင်း၍ကျင့်လျင်ချမ်းသာစိတ်ဓာတ်တွေကြည်လင်နေတာဖြည့်စမ်းကြဲဒီလိုအမြဲမကြည်လင်ခြင်းဘူးလားအတန်နဲ့ဒီလိုစိတ်ဓာတ်တွေမကြည်လင်မတန်ရှင်းခြင်းဘူးလားဒီလိုဆိုတရားပွဲပြီးရမပြန်နဲ့တော့ညာတို့ကပြောသွားတဲ့သာသနာကွယ်ကြောင်း115ပါးမှာနံပါတ်1တရားမနာရင်သာသနာကွယ်မယ်ဒီညာနောက်ဆုံးတစ်ပါးပြောမယ်နောက်ဆုံးတစ်ပါးဆိုကြဲကြဲခိုင်းရန်ကွယ်ပြရှိလေညာဖယားသာသနာကွယ်တော့သည်ခိုင်ရန်ကွဲပြားမရှိညာဖယားသာသနာတည်တော့သည်ဘုန်းကြီးချင်းမတတ်တာဂောဘကအချင်းမတတ်တာတရားဟောဘုန်းကြီးတွေနဲ့နိဗ္ဗာန်စောတကာကြီးတွေနဲ့မတတ်တာအလူရှင်လူမတွေနဲ့ကျိုးတော်စာဂောဘကတွေနဲ့မတတ်တာသီလရှင်ချင်းမတတ်တာသာသနာကွယ်ကြောင်းပါဘာသာရေးကိစ္စနဲ့ပတ်သက်ပြီးတော့ရံမဖြစ်ကြနဲ့စိတ်ရှိဇွဲတဲ့ညီခံပြုရန်သာသနာနောက်ရေးစိတ်အေးဖို့ဆိုရင်သာသနာပြုအစစ်မှန်စိတ်တဲ့ခိုင်မြဲဖို့ဆိုတာစိတ်ရှိရမယ်ပြောကြဲဘာရှိရမလဲဒီလူပွဲကြီးဒီမြေခွင်းကြီးဒီလိုတိုးတက်အောင်မြင်ဖို့ဆိုတာတူတရားကောင်းနေရပါမလားမရပါဘူးဗျာညာတော့ကပြောခဲ့တဲ့အလိုက်တီးရတယ်ခိုင်မှလောက်တာကြွန်လဲတောင်းဝန်ကြည်ရတဲ့သူတောင်းဝန်ကိုတောင်းဝန်ပေါ့စိတ်မရှိရပါမလားမရပါဘူးကိုစိတ်ဓာတ်ကိုထားရမနေစေရမသွားတဲ့ဟာကြီးအမြတ်နဲ့ညီဖို့ဆိုတာဘာနဲ့ညီရမလဲညာကပြောတဲ့သရပြောကြပါလေသရနေတောင်းဝန်ကြည်တဲ့ကိုရင်ကြီးအကြောင်းပြောပြအောင်မယ်ဒီစရာလည်းပြောချင်နေသေးဆရာဘုန်းကြီးတစ်ပါးနဲ့ကိုရင်ကြီးတစ်ပါးအတူတူနေတယ်သိကံပါဗျာရှင်မတို့ပြောတာမဟုတ်ဒီကနည်းနည်းတော့တွေ့တော့မှာနှစ်ပါးနဲ့တူနေတော့ကိုရင်ဆိုတာဆရာဘုန်းကြီးရဲ့ဝေယဝိဆတောင်းဝန်ကြည်ရတယ်လေအမတန်ပြင်းတဲ့ကိုရင်ကြီးတော့ကိုရင်ကြီးဆိုတော့ဆရာဘုန်းကြီးခေါ်တယ်ဟဲ့တားကိုရင်လာစမ်းသွားတောက်ရခတ်ခိုက်တော့ကိုရင်ကြီးတမျိုးတဲ့တောက်ရခတ်တာနောက်တစ်ခါဆရာဘုန်းကြီးပြန်ခေါ်တယ်ဟဲ့တားကိုရင်လာစမ်းတပည့်ဆိုတာအလိုက်ပြီးရတဲ့တမျိုးခိုက်ရင်နှမျိုးသုံးမျိုးလောက်ရတဲ့တောက်ရခတ်ခိုက်ရင်ချိုးရည်ရောခြေစိတ်ရည်တွေရောအိတ်သားရည်တွေရောပေါ့တောင်းချောင်းဆိုတော့ရည်ဖြစ်ရတဲ့ကိုရင်မှန်လားပါဗျာလိမ္မာတဲ့ကိုရင်တနေ့တော့ဆရာဘုန်းကြီးကခန္ဓာကိုယ်တွေပူနေမကောင်းဖြစ်တော့ဟဲ့နှစ်ပါးတည်းရှိတော့တာကိုရင်လာစမ်း
Paboko Bulaji, Tuasia, or Dwako. Payadia Tanga, Kinu, the Winnie Liza, the Kuyin Lay. Kuyin G, your body, Leo Gio. Then I lay your video, John Way be a pedwa. You are the Yaro Kuyin G, can't go since that. Bapu, you have your other, the Mukai and the Mutu Loyama. Namade Kuyin down or Chivo, Balotres to see our walk order. Namane, Pojibia, Aduba Tepo Yingana. Now we go into the Dane Magadu Kuiji Balotres, Pojibia, A. Juduma Mangara. Yoninaga, down or Chilo in Lemakambu. Yo, JJ Kaula. Eh, how we get you out? Say she and now to go swear she am a way. Yo, JJ Bashiamale swear. Now to go leak Kayame. Candy Mula, Mango Cha, Dota, Gobe, Midalwe. Isatema Matanzia, this way on Magwe. Candy Mula, Mango Cha, Dota, Gobe, Midalwe. The Yabeneba. Handy so that they can move the Yamashi. Typing it, Lumute, Pada, the Lokutu Wedi, Ami Putura. Your Jajali, Luevamala. Nanganyo, the Magriga, Sakai Night, King Umyo, King Usiaro, Usandima, so that better she said. Using Janto Juabido, Using the Kobaga, Owada, Pidwara, DJ, Vesuela, Gino Mida. They are where I lulu, let my pimini pure by the Baisaya. So the bear say, Apiesia, Beka Malue, Tuizemie, Uduzelia, Ludai Majara, Be. Sia Boji, Diego de Garduisia, Yoga, Jeli Madrina Bula, the Roso Dovi. The Gardia Diego Lebesia, Boji Sha, Yoga, Jeli Madrina Bula. So, a Piedriga, Bikanja, Moja Aumima, a Piedriga, Bikanja, Moja Dodema, Bikan, so that Candy Delone Owara Pidwana. Candy Baramanda Body Deka, Dideka Mimi, Tana Yaya, the Athamasa Nanga Yendi Udo. Candy down Machan Zibe, Candy dia Lega Danyindi, Paramade Bojindiamia Biade, Ata Lotte at the zone Jim Pipa Vido the day. So Candy the low, Lega in the a song they Buddha, Ayaya man, then ye can. Ama Aumima, Candy Shima, Naibana, Yaja Amabe, Naiba Yaya, Candy Man, Egan Shia Man, Candy so that ballet, Beacon. And I go, she's already so much there. Oh, what's with that Kata the Boni Biobara? Not her old so, JJ. Oh. Do be go mashi, go be do mashi, she like it, she like it, what hair, we can go. Yao no, oh, do be go mashi, go be do mashi, she like it, she like it, what hair, we can go. Bagazo land. Philoso the young lady of Yabi, say, O Mala, Messiah below Lomale. The other way to wear my media, Messiah below Lomale to JJP, the Jane Viana. Though you are the other way to wear my Jane Alebale, Agudo. Nata, who's a Jama, the Azakanji, the Roji Bare Tala. Necessarily, Lubio clearly the Zeko Telo and a Banyam Tebega. Then I will be the Yazakan winner. The Yazakan Mablemoga Digadali, Soma over a Pila.
say ye the Azkan video, clearly a loot to a video piano. But I know to be Tanga being G, a 2 dia way, so Uzi do you have a way. The other Yabado, clearly a Castle Zoli Lana. Uzi Yanda le Toya to the Soso Dware, leaning on the La Yabdo. Clearly, she's a lineally Pimana, you video, Uzi go shout there. Probably, probably the video, the Azakama must so in. Champion the video, Dilumi, Gwimu, DJ Mamia, and all we are. Hey, Kalizaga TJ like that. Hey, Bago Sulu let up your the video of ya, let the Azakanga Piana video. Say you love Jabo. Nilagin Jega, Aboma, Mizazu, Nitwins or Abi, needed a chema. Ludia, a ye mua down, Lucy Piavido, Dark I video, Tosi, I Kidi Aliozoa. Hey, the Aboma, she then Mida to a consequent Name. A pre machine the video, Ba Twiz over ya, and we Mosu Majigo. A pre dripper, Supio Chipu de Ba. Dimizazu and Diego, Waka Gueme Subido, Dark I video, Missy, maybe the Mike the daughter to the chema. Sierra dear Hode Po. I will tell my Missy Dema Pola video beyond. Oh, do be, go mashi, go be, do mashi, tail like e, che like e, poor hair, leak and a council. Poor hair, leak and a council. But you only know, but that penny yada, didn't got about it on the yada. Male Musuma, that's a Najava. Oh, oh, do be, go mashi, go be. Dumashi, che like e, che like e, poor hair, leak and a council. Baganzo. If you don't say Miss over here, the Anna be Soma over that the logo. The girl let do it low giant, the girl piece of Jaja, Kubo Adreyo, Midasu Dreyo, Yaya, Taibi Lumio, the girl Jumiana. To Rogaru yet Soma over Benelole. Do your the Jan Name Jam. But Peter Ludia, my Paita did the city, me away pan the Uli Lonabala. The girl Yakido Shea Yago ya or said Nata Uzi, God see that Uzi Lidney, one never she did it. Eaudi Dima, Psyche, and the Ledia Hora. Kamasina Masivu, the Yazakane, Piate Jansa, Prida, Lungandi, Casido Casi Huko Mazulu. The girl home near our Jangini Dwana, Eaudi die, Jojo the Wee. Dominic Jojo Kila Mao the Key. Taboli Sagan the Sidwa, the Zimakan, the Zibiazi, Jamie Dwa Mele. Pialela, your brother, Sanka, Bay Powder, Canali Clidiga, Sanka Pa, Engabu Munetema. Gobaga the Cardia, like the Sierra Kibala, so Wakala, Lipi, Glataga, Chin, Kanago, Chido, yeah. Uzega, Budimia said of Budilin and Sankalatama, Taibi, Budisa Nido, Uzin and Malama Gambo. Malamaga of the Ani, Nega Yopia Roshime. The Gomagini are here, Pinida. The girl, Uzin le Taboli, nephew Zuro, a man. The Magidi, Atlam, women, the Cadu, the Pesapia, Yoso Suji, Uzin Lamida. A Shivian daughter Gila Payale. Hey, the May nephew, the Buddha, Shivia, the Lameda, Mabel. Nephew, both you so amuse me, Johnny, they may be sad, we love it to Yadali. The Magini, yeah, Pilo send it out, break that. But Nima, the Analo Lumia, came to the Bubiang, I do set up and not out of my. Daughter Bududa Savana. Balada said the letter, Tosa Yakidi Alaga, Dudu Kanako Mashida, a cold Topolo said. I let my Meshe would not have a. The Lada Buddha that Toga, Yamanang and Ojima, Nanga the Bajima, Yuta Nata Sanido. I like the Goba, the Guardia, Bob your head. They don't know Yakilo said, I let you send all at home, Siaro the Bar, Tangarava, Anna, Voka like that. To Gabi Yadagadi Yoda, Tame. Yaya, you are Jama, Tia Tide, Chow Tide, Poji Mahu. The lady only the Poji Lubioda, Yoda the Gajile, Doga Twila Vido, Poji, Lubioda, debated Maya Uzi Legido, Gigi, But Shipa Lazo. Either Legia Uzin Legilator, who better mind the Uzin and Missy Somalio.
ဆုံးလဲဆိုရောဥဒေကိုကြီးပြီးတော့ဒေါသိုင်းနေတဲ့မကြီးဟာတင်ချင်းစုဖုတ်ရလဲရှုပ်လိုက်တာလားဒုနီယောကြီးဖြစ်တာလောလောလတ်လတ်မဆက်ရဘူးလားမရင်းနီလို့ရင်းနီရဲ့နေရဆွဲပြီးတော့တကမကြီးလောလောလတ်လတ်ဆဲဆဲလို့ကထိုက်ဆဲနေကြလားဆဲတယ်ဆိုလဲပါလေအကုသို့ပြောကြကြပါလေဝစီပေတာမသိဘူးလားသိရင်ဒီနာတင်ပြောမလားပြောတဲ့ပုဂ္ဂိုလ်တွေစကားမပြီးသွားမှညီနဲ့သခေါ်တွေဖြစ်တတ်တယ်တော့ပြီနဲ့ပေါ့ကွယ်ညာလုံးရင်မကောင်းဘူးအေးကွယ်ပြန်ပြောကြရအောင်ပါနော်တယောက်နဲ့တယောက်သိခံရမယ်ပြောကြရပါပြရမလဲသိမခံရရပါမလားမရပါဘူးဗျာတရားနာတယ်ဆိုတာတညာတရားနာရင်တလုံးပဲမှန်သားနော်ကြားယုံမဟုတ်ဘူးတော့တကယ်လိုက်နာဖို့ပြောတယ်ပြောကြအကျိုးမများဘူးလားအေးမှန်ပြီလားမှန်ပြီလဲနေပေါ့မကြီးစရာလဲပြောပြီးမဆုံးနိုင်တော့ကိုယ်နေထိုးတော့မှာတော်ပြီဟောလို့တဲ့တရားပဲသွားကြရအောင်နော်နဲပြောအောင်မယ်အဖေနဲ့သားရေထဲမှာငါးရှာတယ်ပြောကြရေထဲမှာပါရှာအဖေကရှေးကကော်ကျဲတယ်သားကအနောက်ကလော်တယ်လေးလော်ခတ်အဖေသားကအဖေကိုရွာဥเจ้าကဆရာတော်ဘုရားကလော်ခဲတဲ့ဥပုပ်ပန်းတော့ကတရားဟောတဲ့အဖေကြီးစံငါးရှာတဲ့ကြမှာသားကအဖေကိုတရားဟောတာဟဲ့ငါသားဘာတရားဟောလဲဒီဗန္ဒကဘာမှာဘုရားငါးစုဝင်းမဲ့ပြောတယ်အဖေကြောကြပဲနဲ့စုလဲလေးစုဝင်းသွားပြီပဲနဲ့စုကြအဖေတို့သားတို့ကဒီအကုသိုလ်လုပ်ငန်းကြောင့်ကြောတရားမဝင်ပဲနဲ့ဒီလိုတန်တရာလဲပြင်မနေတာဖေးနောက်ပွဲလက်တဖြစ်တဲ့အရိမင်းတရားမြတ်စွာဘုရားရဲ့လက်တွဲမှာကြောတရားဝင်ဖို့သွားဆိုဖေးဒီကြိတ်တကတရားပေါ်နာဆိုသားကအဖေကိုခေါ်တာအဖေပြောတဲ့စကားသဘောကျရဲ့မတ်သားလိုက်နာပေါ့ငါသားအဖေပြောမယ်ကွဖယားငါစုပေးတဲ့နေရာမှာအဖေတို့သားတို့ကလေးစုတာမမီပဲနဲ့တော့ဒီတစုတဲ့နဲ့တော့အပင်မန်းကအလုပ်ပြက်ကတရားမနာနဲ့တော့ပြောကြကောင်းလားလိမ္မာတဲ့အဖေလားမိုက်တဲ့အဖေလားဆိုကြတရားမကြိုက်အမလိုက်မိဘမိုင်းနဲ့လွဲစေတော့ဘာမိုက်လဲတချို့နေရာတွေမှာသားသမီးကလိမ္မာတယ်မိဘတွေကမလိမ္မာလဲညာဥစဉ်တို့ကနေသွားရင်လေဒီတကာကြီးအရွယ်ပဲဒီကံတော့တကာကြီးတော့အရွယ်ကိုပြောတော့တော့တကာကြီးမဟုတ်ပါဘူးဟမ်ဒီညာဘုန်းကြီးရှိမှထိုင်ပြီးတော့မှားပါပြီစေပိတ်ကြလူကြီးဇောက်တို့ကြောပြန်အရင်မှုပြီးတော့လမ်းပေးမှာငါဒရိုက်ဘာဆိုမသိတဲ့ level နေနိုင်ကြတဲ့ကားနဲ့ကိုသိရွယ်နဲ့ဖရာတရားနဲ့နေရာမဲ့အချိန်ည7:00 နာရီ7:00 နာရီလမ်းပေးမှာကြီးစမ်းအလိုတော့မဟုတ်ဘူးတယောက်တလေပါဆိုတရားမကြိုက်အမလိုက်သာသမီမိုင်းနဲ့လွဲစေတော့ဘာမိုက်လဲတချို့နေရာတွေမှာမိဘကလိမ္မာတယ်သာသမီကမလိမ္မာရန်သူမျိုး၅ပါးမှာသားဆိုသမီးဆိုအမွေခံဆိုဆိုတာပြောကြတပမပါဘူးလားတက္ကမကြီးတရား10တန်းအောင်ပြီးတဲ့ကျောင်းသားလေးတရားလေဆွဲဘုန်းကြီးကျောင်းပေါ်ခေါ်လာရှင်ဗျာဒီရွက်မှာသား10တန်းမအောင်ခင်တော့ကလိမ္မာလိုက်တာ10တန်းအောင်လို့တက်ကတို့လဲပို့ဆိလိုက်လဲသားခေါ်လဲစားအရေးလဲသားဆိလောက်ကြောင်တွေရောမူတာရောယူတာရောပြောတော့လဲကြီးကက်ကက်လိမ္မာအောင်ဆုံးပါပါဗျာဆိုမကောင်းတော့ပဲဖို့ပြေကြမကောင်းတော့ပဲဖို့ဒါလို့ဆိုကျောင်းကဘုန်းကြီးတွေသီလရှိတွေတပားမှမကောင်းဘူးပေါ့ငါနာလို့ပြောင်းရအောင်ဆိုမကောင်းတော့ကျောင်းကိုမပိုးနဲ့ထောင်ကိုပိုးဘယ်နေရာပိုးရမယ်သီလရှိတန်ဃာတွေသရတရားနေကျောင်းကံဘုရားနေတာသိခံပါမကောင်းကျောင်းပို့စကားရှိတော့ကစကားပါမပယ်ပါနဲ့အရင်တော့ကတော့ရွာတွေမှာစာသင်ကျောင်းတွေမရှိဘူးလေဘုန်းကြီးကျောင်းသားတွေအများကြီး50 100 200ဘာကသင်ကျောင်းတွေဘုရားစာပေရောလောကီစာလောကုတ္တရာစာသင်ပြီးတော့လိမ္မာသွားလို့မလိမ္မာတဲ့သားသမီးဘုန်းကြီးကျောင်းပို့တော့ပါလေလိမ္မာသွားတယ်ကြီးကြမလို့မကောင်းကျောင်းပို့အခုနေတဲ့တန်ဃာတွေသီလရှင်တွေကတကယ်တရနဲ့နေတာတချို့ဘိယာနဲ့နေတဲ့တန်ဃာလည်းရှိတယ်ငဲ့ပြင်းစိတ်ညစ်မတူလူချင်းအဖြစ်အာ
Maya Pioso, they Jao Miko, won't she your hand. The Chungalu Pogisida. The Chopino. The Major Sopo with a thing and she tabi, Jane with a Maynida. The children of my dear Shabia cap on me there. Who being seen with one leg. The Rani see there, your handy, she look the Chopayane, Winnie see there, your handy, she there, Georgia Mishula. The Lashi de Leggy, the Radiani sees the mighty Sabine Mione. Masi Yabu, Beji Masimile, not the lanes home, go show you the low emia, Medila, ha ha ha. Matanga, Hobby Janjama. Same as only Uzemia, if you're that day. Not the Matilashi Sijin Yane. Lanes Howland, lay the Matilashi Sijin and Mosumari. Though we chase him a bureau. Ujama Bilashi upon Mayala, she the Nessin the Yazaka, Yala Nata. Nedo appeal you at the Jadeka. Bilashi will be say yes, I can wait for Chuzaja. We look at 800 ja. Lemon Lube, yet the money, Nyanya, the Bezwe Pacha Naja and Pat Jojo. Willa de Kalia, and we say yes, I can wait Budo, in Wilia, Udo Gauli, now Lame, and Nagama, Taipine, Lumu Bada, Udo Gauli people soda. Ammi Sakata Jane Buddha, a Jumiani. A Buya Banaye, Lysaja hair, Tiana Jahe, Tiazaka Dwaja hair, the Jadaka Bilaye, Sija hair, Sabine Miolo, Labima Solo. A Yadele Alemaka, Kakule Bekandomele. Kapile Bio, Linlevio, Musumai, Dwabi, the Gani Ayale Tambido, the Yazaka. We better not so that, yeah, Georgia, we better not so that ballet, yeah. They can almost my point is a Masone. Tatana now, yes, say ego soda, but then, yes, I feel like Bakuni Tatana, she the Quevido, the Latin Tatana, Lichiani did it, Georgia Machamula. The lady Abeja could have let the Lashi Wopu on Joza. The Lashi let Sheba, don't do what you let Sheba, the Lashi to do, Dama Twinny there. Luwaja Awogo, so far the soda. Arada Dazayana do yet to go. One of me thing, eh? Hey, you're a little Lela. Tilaji, Sivula. Hey, Messivu, Pagile, don't not tell the Jadicaron, no like ya. Get over hollow that the Abajaya, but the Yale, Koloma. Manda Duka Brezaga, the Iman Damadi, and Nanta Yazaga, Welu, one we are rando. I don't know Bomba Kama, Arabagadi, Balido Nida. The Ahores, Uturogari, Sane, Pini, Didi Jaja, Hoya, the Yaholo, Mayabu. Yahoy, Lepia, Hoda, Tiamo, when a Poku Yaya, Matea, Abudu, the Kida, Amyanjiva. But if I don't know that, Tiala, Madeala. The Yana Javazo Manda Duka Brezaga, the Imandama de Vene, Manda Duka Brezaga, Ido Sachido, Gada Bobia, Daza Sevita, and the Imandama de Vene, Ego Loma Goya, so that the Yandizanaro Yajigo, Bata Bodo Chanso, Jizugo, Nepizo, Georgia, Nama Bamboda, Kodoma Yaso, Yashigoro, Yanjibi, Yasaga, He, Yasa Jobi, Welu one day, Welu Oko, Wajadona, we have and all. Layout and the Livery Yada Swabi, Chita Shimio got the Ritho Dido Muse. And the no, Mimi Godai, Bomba, Paratana, Parami, Pisim, Bawa, Shiboa Doga, Kama, Yuzu, Buloke, Kudu, Kamu, Kango, Araba, Jambu, Yagati, Coruna, Shidam Yida, Abi, Kanswa Madui, Aya Baya, Hoja Doho, Mukebabi, the D. Caravana, Piaji Goro, Yagi, Yazajo, P. Mandarin, Pioche, Mandarin, Louis Uzin Piomeno, Catita, Uzeta, Webber, Home, and Shenai Weapon, and I said, I think, Yazajo, Paya, the Rindo, Nido, Mudechema, with Ali Muma, Kaji, Doma, say out there, Yo, Kaji Benaba. So, Loba Jiga. Dobeka, Naja Moja,
သေကြရရောက်ရပိတ္တာပြေနံပါတ်1နဲ့စာလို့ပြောမယ်ဒုဗိခန္တရကဲငတ်မောကောင်းပါခြင်းဘေးဆိုင်တာဘာကြောင့်လဲဆိုရင်လောဘကြောင့်ပြောကြကြဘာကြောင့်လဲဆိုဒေါသကြီးကသံခန္တရကြာကြနာကြဒေါသကြီးကသံခန္တရသကြဖြတ်ကြပေကြရရောက်ရငရဲပြီတရားနဲ့တရားသတ်တယ်ဆိုတာဘာကြောင့်လဲဆိုဒေါသကြောင့်သတ္ထတရကက်ဆိုင်လာတာပေတော့လဲပါလေငရဲအလုံးမဟုတ်အများအပြည့်ဆိုမောဟကြီးကယောဂန္တရဖျားကြနာကြပေကြရရောက်ရတရိစ္ဆာန်ပြီမောဟအာကြီးရင်ဖျားကြနာကြဖျားဟောတရားဘလောက်ဒီမှန်တယ်လဲဆိုရင်ဥစဉ်ကြီးညိုလို့တိုက်ဆိုင်မှုနည်းနည်းပြောပြမယ်ခုဥစဉ်အသိရွယ်45နှစ်ထဲမှာမပြည့်သေးဘူးဝါတွင်းဝါကောင်လာ12ရက်မှပြီးမှာပါနော်အနေ30ပဲလိုက်ဥစဉ်15နှစ်သားအရွယ်ခန္ဓာကိုယ်နေမကောင်းလို့ကိုပူရင်လေမိဖို့ကြောင့်ကကြက်ခိုးနဲ့ကိုယ့်ရဲ့ပြုတ်လေးနဲ့တိုင်းစိမိတို့လေးတောတလေးယောဂါတွေတော်တော်များများပြောင်းပါတယ်ပြောကြဲမပြောင်းဘူးလားပြောင်းပါရဲ့ဗျာကဲနောက်ဆုံးမပြောင်းတဲ့အချင်းကြီးအင်္ဂလိပ်စေထိုးဆိုရင်ဥစဉ်မမ်းမိနေတဲ့ပြိတ္တတကယ်ပါအာယုတဲလဲပေါ်တဲ့ဟိုချိန်ကနေဒီချိန်ကြီးနဲ့30ကိုဥစဉ်နဲ့နိုင်ရှင်ကြည့်တာပါဖျားဟောတရားမှန်မှန်နဲ့စဉ်းစားကဲစိမိတို့နေမပြောင်းလို့စေထိုးဆိုရင်လေပမေစလေအမုတ်ကိုမိုးရီအနေဆုပ်ပြီးတော့ထက်ဆေးကိုအကျဉ်းကြီးလောက်ခါဖြော်ပြီးတော့အကိုသွေးပြီးတော့လေတင်မထိုးတယ်တောင်းဆေးပါပေးလေ ABC စာဖွာဥစဉ်မှမင်းနေတယ်ပါရာစီတမောတို့ဘာမီတော်တို့မပေါ်သေးဘူးကျန်တဲ့ဆေးတွေဆိုဝေးအခုအနေ30ရောက်တဲ့အချိန်ပေါ်လာတဲ့ဆေးတွေမရေမတွင်းနိုင်ဘူးယောဂဆိုးကြီးတွေလည်းပဲကြီးစမ်းရေတွေ့လို့ရသေးလားမရပါဘူးဗျာအလကားနေဖြစ်လာတာမဖြစ်ချင်တဲ့လို့တားလို့ရလားမရပါဘူးဗျာမနာရလို့တောင်းဆိုတောင်းဆိုမရပါပြောကြည့်ဆိုလို့ရပါမလားမရပါဘူးဗျာနေတရားဟောနေတဲ့ဒီခန္ဓာကိုမညောင်းလဲလို့မရဘူးပြောကြည့်ရလားမရပါဘူးဗျာအဲ့ဒါပဲပြိဿဘာကြောင့်ယောဂဆိုးတွေပေါ်လာသလဲဆိုရင်နော်မောဟကြောင့်ပြောကြည့်ဘာကြောင့်လဲမောဟတဏ္ဍာကားဆုံးမောဟကိုပဲကွာဝိပဿနာရှုနေတဲ့ပုဂ္ဂိုလ်ဟာတန်ခါပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ကျမ်းမာရေးကောင်းတာအများကြီးပါတရားစေတာယောဂဗျာဝဏကန္နာလွဲ၍ပြောကြည့်မောဟနည်းနည်းရင်နည်းနည်းယောဂကင်းတယ်များများကင်းရင်ပြောကြည့်များများယောဂမကင်းဘူးလားအဲ့ဒါလေးတတိလေးနဲ့ဆင်ခြင်ကြကကြီး၃ပါးဆိုင်ရောက်လာတာဟိုလူကြောင့်ဒီလူကြောင့်ပန်ဝန်းကျင်လိုက်မကောင်းမြင်ပြီးတော့ဒေါသအာဃာတအညို့စိတ်မဆိုးနေကြနဲ့ကိုယ့်ရဲ့အတွင်းအစ္ဆဒသတ္တမှာတောင်းကျမ်းနေတဲ့ဘာလဲအနတ္တဒုက္ခရတနာဧသာသတ္တရပေစီကဧတံပညာယာစိတ်တဝမောက္ခန္တိရိစုပဒနာဧသာတနာဂွေတောင်းွယ်သွင်းအာယုံမြေကလိုချင်မူများထိုတနာတရားသည်သမုဒိယသစ္စာတရားကိုကတော့လောဘလို့လည်းပြောတယ်ဧသာတနာဂွေတောင်းွယ်သွင်းအာယုံမြေကလိုချင်မူများထိုတနာတရားသည်အနတ္တဒုက္ခတာသံသရာများစွာဘဝပြပြ၌ထေယကိုဆိုင်ထေယခိုင်းတာလဲဘယ်သူလဲတနာထေယကိုဆိုင်ထေယခိုင်းလေအတိုက်မတိဒုက္ခထီ၍မချီးပွဲရာဆင်းရဲမှုပြပြကိုပန်းစွာမသွေပေးတော်မူတတ်ပါပေ၏တဏ္ဍရာပေစီကလူနဲ့ဗျမဘုံပြပြတွင်ခန္ဓာတွေတက်သူကြီးကျယ်လျင်တတ်တဲ့နေမြေတိုးချဲ့၍နေတတ်ပါပေ၏ဧတံခန္ဓာငါလီကုပ္ပဏီမှဒုက္ခအစီတို့တော်အယုတ်ဓမ္မသန္တရာသင်္ဂုတ်ထိုတနာအရှုပ်ကိုတဲ့ဘလောက်ကြည့်ညိုဖို့ကောင်းတယ်ဘုရားဟောတဲ့တရားခန္ဓာ၅ပါးရလာတဲ့ပုဂ္ဂိုလ်ကကုပ္ပဏီပိုင်ရှင်နဲ့ပြောကြဲဘာပိုင်ရှင်ကုပ္ပဏီထဲမှာပစ္စည်းတွေတူထားသလိုဒီခန္ဓာထဲမှာလဲကောင်းတာမကောင်းတာတွေမတူထားဘူးလားလောဘဘယ်မှာလဲဒေါသဘယ်မှာလဲမောဟဘယ်မှာလဲ
ဖယားကိုကြည်ညိုတဲ့သရာစိတ်ပဲမှာလဲတရားနာကျင်တဲ့သရာစိတ်ပဲမှာလဲလူချင်းတဲ့ဒါနကုသိုလ်စိတ်ကလည်းပဲမှာလဲဧတံခန္ဓာငါလီကုပ္ပဏီမှာဒုက္ခအစီဤတုတုအယုတ်တမသတ္တရာသင်္ကုတ်ဒုတနာအရှုပ်ကိုပညာယခန္ဓာကြည့်ရှုသိမှုမှန်စွာဝိပဿနာပညာမေပညာဖြင့်စိန်ဒိဋ္ဌဝါမျိုးစေမကြပေးစီမကအမြင်များပါဉာဏ်တာထေထေလုံအားဖေလျင်ဖြိုဖြစ်နေတိုင်းခုံးကွာပိုက်၍ရိစုပန္ဒနာလူနဲ့ပြမတတ္တဝါလည်းပဲကြိုးချီသွေး၍မငင်းဆန်နိုင်ဒုက္ခချီတိုင်းမှာငိမိုင်ပူဆွေးငိုကကျွေးလျက်မအိနိုင်ရှာတဏှာကျို့နောက်ဘက်ပြပြမှာမောက်ခန္တီဝိရိယတတိတမန္တိဖြင့်အသိရှိသောလှုပ်ရှားရုပ်ကံဖန်ပန်ကြိုးစားတကိုးထွားလျက်နိုးကြထိုက်ကောကွင်းလုံးကျော်အောင်ကောင်းစွာမဲ့သွေးအာရပါယကြိုးစားပွားများအားထုတ်သလပါပေတော်တတိအဝိဇ္ဇာဝတမောခန္ဓာအဝိဇ္ဇန္တာဘဝေတုပိတေတုပတံပပသန္တိသေသောဘာတံသုဒ္ဓရယောနားထောင်တော့အဝိဇ္ဇဝါဤကိုခန္ဓာသစ္စာရှိမှုမသိမှုကိုသူပြုဖန်တီးအဝိဇ္ဇာဆိုတဲ့တရားဆိုကြီးသည်ပဲလည်းရင်မသိတဲ့အဝိဇ္ဇာဒီခန္ဓာထဲမှာမရှိဘူးလားရှိပါရဲ့ဖြည်းဖြည်းကြဲကြဲလေးမရှိဘူးလားရှိပါရဲ့ခန္ဓာရှိဉာဏ်နဲ့သိဖို့ကွပရိစ္ဆာသမုပ္ပါစေဝိုက်ဒေသနာမှာကြည်ခလဲမှာအဝိဇ္ဇာနဲ့တဏှာတကယ်တော့စေဝိုက်ထားပြီးတော့ဟိုမှာထင်နေမှာလေခန္ဓာကိုစေဝိုက်ဉာဏ်နဲ့တခါတည်းထားလိုက်ကြပါစို့အဝိဇ္ဇာဝါဤကိုခန္ဓာသစ္စာရှိမှုမသိမှုကိုသစ္စာပဲနှစ်ပါး၄ပါးမသိရအဝိဇ္ဇာကဖုတ်တယ်လေဟဲ့ပြောတာလေးနားလည်လားဤကိုခန္ဓာသစ္စာရှိမှုမသိမှုကိုသူပြုဖန်တီးအဝိဇ္ဇာဆိုတဲ့တရားဆိုခြင်းသည်ပဲလည်းရဲ့ဘဝေသူပိခန္ဓာရာတိုင်းမဆိုင်မှန်စွာဘဝအဖျားဖျားတို့နိုင်လည်းပဲအန္တာအယောင်လင့်လည်းမရအမောင်သေးချလျင်ဒုက္ခဇတ်ဘဝေမှာမုံစေဝါစေမှုံဝါစေ၍ကျုံစေဖန်တီးအကံကြီးဖြစ်အောင်ပြုလဲပြုတတ်ပါလေ၏တန်သာရာပေစီကလူနဲ့ပြမဘုံပြပြတွင်ဓမောခန္ဓာအလင်းရောက်မဲ့တဲ့အမောင်ခမ်းမှာထောင်နှံတပွဲ La where Allah amount twali mau aji thayu ni babi dedu golden ha amyo myo mau so to ba so do nai pat than bi amount khwin ga ayaw lin la aw khanda se yaw na myin li le thissa te de tha aw yawa tho nyi pagati ti ja ya aw li thai so ba than nga tu da ba thin ma aw kwe da aung phau amount dong ko lâu lâu phê xa phía phía qua để lê ba sao tê sa nhà giàu go qua giống nên đâm ăn tê khara tê ya đôi ye nấy sa đâu cả nát đại ye lo lê khana ye tông ba tê chú mẹ sinh chi qua mía á đầu bị đòn đi đê phía bò chốc giàu bị đòn đi ra đê tập bò đê à xí mang cái lê go tê ya tập bò à bị nhà cái lê này chi nè đê lê ba sao tê sa nhà giàu go tu đà rê yo ta ta na ye nhiều sắc khác ở châu mà loài châu thấy nhí nhẹ si mi go à bi mâu cha cao xoa mẹ tuy ai ya ba ya when yao thọ nhị này cha ba si công ta đi xia rồi đó ba tia ho de tia nào mẹ li nào bu lại ba de mi ba na ba go tai yu nei ban win tuနားထားမိဘပဲနှစ်ပါးဟဲ့ဒီခွေပေးကြလို့နားလိုက်တာတဏှာဆိုတာကအဖေတဲ့အဝိဇ္ဇာဆိုတာကအမေတဲ့ဒီဘမှာတော်တဲ့အဖေအမေကခဏလေးတော်တာသန္တရာတောက်လျှောက်မှာအဖေရင်းကတဏှာအမေရင်းကဟုတ်လားဟဲ့ပြောကြည့်ကြမဟုတ်ဘူးလားလူတို့နေရာဤကဘာတဏှာအုပ်ဆိုးသည်အိမ်မှာအိတ်တာဦးစီးအုပ်ချုပ်သလိုသန္တရာတောက်လျှောက်မှာအုပ်ချုပ်တဲ့အဖေကြီးဟာတဏှာညာဦးစင်းကတော့အဖေနဲ့အမေလို့နောက်မယ်မပေးပါဘူးတဏှာဆိုတာမွေပွေးအဝိဇ္ဇာဆိုတာမွေဟာပြောကြတဲ့မွေပွေးကပိုက်ပိုက်တယ်လေပြောကြဲကြဲမပြောဘူးလားပြောပါရဲ့ဗျာ
cái bài bài đó gì bây giờ cái bài thế mà xin đi để đi mùi bùi cái mà cái nhà đó cũng nên thấu trời video bị yêu mà chủ nhà đi thế cái đó tên nào đi vào mùi bùi quay ra đi vào mùi hào thế mà nhiều cha thà đó cho chơi gì mà nhiều là cái nhà gì bà lâu mà này tên nào cho chơi gì bà lẽ tên nào mà đi để quay ra đi cái nhà gì mùi say chỉ để bao gồm nhà xây dựng gì anh này xây để ông bị cho chơi gì yoga mà biểu vũ là yoga biểu đấy số này về yoga biểu đấy hay biểu là lên nào là chú gia gia cô ba mươi bé mùi gà bé chơi mà bận lục cái đó lệ thì mà đó thì để uống đồ yêu đi đây đi chơi mà map bé đi nấu video bé này là đi nếu bùi gì này để nói lấy bùi lù lấy bùi tất cả gì thì giao chỉ chim lục uống to mà em sống mà đấy nếu nhiều mà này gì bé thì mà quê lục bây giờ mà ya lục bây giờ là nếu bùi gì này để uống đồ bùi lô lục bùi mà thì tất cả lấy gì lấy mua này anh chỉ làm mà bảo bùi bé này là lại sao bây giờ nó chỉ là mau nó chỉ là lúa nào cả bùi để lo mình yêu ấy lấy cái đó mà mình nào lấy mình đó cái nhà tân này đó thì mình nói chỉ để cái gì mà tân na đấy si bao nhiêu mà xài này mà biểu bùn nó si bao nhiêu xài đấy rồi bà lấy bao sai cho chơi ba sai lệ thì anh này đấy rồi đó cô phải để lâu cô lâu mà tụi nhau còn lâu khai lùi mà làm hay là đi nguyên nhà quậy họ bây giờ đi bây giờ cái chỗ bốn người đấy bốn là số đấy hay được cái gì đấy lấy cái quay rồi gì rồi ba sinh nhà khi đấy đi học rồi hết bốn là cái là nếu lấy gì rồi là gì là lấy bỏ để yêu gì để học bảo rồi để yêu gì cả bao mà luôn mà pi đó biểu lại đấy gì rồi đó mà vô lại gì quan à họ để yêu đấy rồi tôi ấy bị thuê mà bị ấy thuê của gì quan đó của để yêu gì à bà lẽ quan đấy biểu chơi bà lẽ gì quan đấy biểu đó tam bằng cái đấy hay được cái gì à biểu đấy hey cái gì mà chỉ khi đấy đi tiền cái gì đi tiền cái ngành này khoa lộc khác để yêu gì biểu luật lìa lên nên quên nhau rồi gì à trả lời quan lý gì lấy giờ rồi lấy thế mà gì bị phía mặt để yêu gì à biểu đấy hey để yêu cái gì chỉ vì nãy thằng nó gì gì thế mà ta gì à biểu chơi ba chỉ vì lẽ tại nên để phía dưới chơi ba chỉ vì lẽ ba cái gì lẽ cú đại gì cú bộ cái gì mà cú đại gì bị bộ cái gì đi lô bị đâu không mà chịu ao cái gì mà quên đi để lấy bao gồm đi bị đâu phá lại đâu không nên chịu mà làm nó bây giờ rồi đi ao quên lúc để sửa cái gì mà quên đi để lấy lấy bao gồm bây giờ ta ra mà đâu không bị mẹ bà người ye tới sẽ bây giờ tu ra lâu ao bây mà bây giờ bà lẽ biểu mà bây giờ thì thằng nó xin chào rồi sống mà đấy na cô tao xin ta du để họ lẽ tiền gì thì anh này cô của bà bây giờ lúc biểu cái đấy thì anh tao gì xin cái bà cô lúc đi ăn quay phim nhau bây giờ bây giờ xin cái bà ta du có gì để cái bà họ lẽ tiền gì rồi biểu chú mà nhau là thì ăn quay lâu đấy rồi đã đi cả lấy về khăn nào áp về bây ông đó khăn đã xin nhà thì nên xin ra video quý bà ta là xin chuyện gì tôi bị vô lại để Bali cả ra anh emပြောnày xí lục uống xí sẽ toan mà nó thì anh sẽ có rồi nhà gì nhà sử dụng mà thế đâu để với ta đi mà cái gì bên này bà đâu mà là nhà xóa bây giờ ai bị cho mẹ tại vì ông chồng mấy lâu để bây giờ mình nhà này được qua mua mẹ bố bà sẽ đi bao đi chỉ chế khăn nào để cụ đồ cao mu ai bị chao miêu lâu bà để na thằng bên này miêu lệ khởi lên mà cái cái miệng từ user na để mà gì miệng từ user na chả biết đấy nhà sử dụng cái này cái miệng đi bên cái của ngài user na khởi lên mà cái miệng từ user na cái miệng hồ bên cái này với ta li của cái tàu user na ngõ tế tàu cô user na biểu chơi bên user na đấy phải cho mấy số đó nè bé để chỉ chế khăn nào để trồng được miếng bên đi nuôi đi áp dụng xin nè nè bé để lấy chú ra bây giờ trái đi nuôi đi áp dụng như chỉ phụ để bé phụ đi khi nè bên này nhiều lẽ lù đi cái này lù bé
နတ်တွေကလည်းနတ်ပန်ဒူးလောက်ပတ်စင်ကြံလမ်းပြီးခင်းပြီးတော့ကြီးညိုပူဇော်ကြတယ်။ပြောကြဘယ်နှမျိုးလဲပြီးတော့အလံတကောကုံကနေလည်းမြိုင်းမြိုင်းဆိုင်ဆိုင်အပြည့်ဆိုင်ပြီးတော့ထူလိုက်ကြတာပြီးတော့မြတ်စွာဘုရားကြွားပြီးခမျက်မြတ်ပေါ့လူတွေကလည်းလူကြီးနတ်တွေကလည်းနတ်ကြီးကောင်းကင်မှာဆောင်းဖို့ပူဇော်လိုက်တာနေရလေးအောင်အောက်သူမကြဘူးကွတပေါက်တစ်စင်းမှာပြစ်ကျက်နေတာတို့ပြောဘယ်နှမျိုးလဲပြီးတော့ဘုရားကြွားပြီးဆိုပါတော့ထူးဆန်းပုံမြတ်စွာဘုရားဂင်္ဂမြင့်ကိုလည်းရောက်ရောက်ဖောင်ပေါ်တဲ့ဖောင်ပေါ်မှာလည်းကြာမျိုး၅ပါးနဲ့စီမံထားတဲ့ကြီးကြီးကျယ်ကျယ်တော်တော်ကိုဟိလာအောင်ထားလိုက်ကဲမြတ်စွာဘုရားကိုဖောင်နေတောပြီးတော့ဘုရင်မင်းများနဲ့တိုက်သူပြည်သားတွေဥပကံဖို့ထူးဆန်းပုံပြိဿဝေသာလီကံကိုမြတ်စွာဘုရားခြေတော်လဲချလိုက်ရောအချိတ်ခါမဟုတ်ဘဲနဲ့မိုးကြီးအကြီးကျယ်ကိုရွာသောပေးတာဘာကြောင့်ရွာသောပေးရလဲဆိုလူတွေငတ်ကြတတ်ကြသေကြအယုတွေကတောင်လိုပုံဖွေးပြီးတော့အပုံနှန်းတွေကတစ်မျိုးလုံးဟိနေတာဒီပုံနှန်းတွေကိုစင်ကြင်အောင်ဆေးကြောပေးသည်အလားမိုးကြီးကြီးကျယ်ကျယ်ထူးထူးဆန်းဆန်းရွာပေးတာအလုံးပဲနှမျိုးလဲကဲခမြတ်စွာဘုရားနဲ့တန်ခါတော်ရှင်သူမြတ်တွေကြွားပြီးတော့ကံကြီးသုံးပါးကနေလွန်မြောက်အောင်ဝေသာလီမြို့သူမြို့သားကိုမြတ်စွာဘုရားတရားဟောတယ်ပြောကြရဲ့ပါဟောတာကံကြီးသုံးပါးကလွန်မြောက်အောင်အဓိကမြတ်စွာဘုရားဟောလိုက်တဲ့တရားဟာသစ္စာ၃ပါးသစ္စာ၃မျိုးဆိုလိုက်တယ်တကယ်တော့သစ္စာရှိတာ၄ပါးနော်ဘုရားပြောတာဘုရားသစ္စာဆိုတာဘယ်နှမျိုးလဲဒီ၃မျိုးလဲဆုံးရောက်ဝေသာလီမြို့သူမြို့သားတွေချမ်းသာဒုက္ခအန္တရာယ်ကင်းပေးရှင်တယ်တို့မြန်မာနိုင်ငံတော်ကြီးတိုက်သူပြည်သားတွေငြိမ်းချမ်းဖို့ရအတွက်ဘုရားရဲ့ရွှေနှုတ်တော်မှာရောတဲ့ပါဠိတော်ဥစဉ်သစ္စာမေတ္တာရှင်းတန်းထားပြီးတော့၃မျိုးဆိုမဲ့သာဓုကျင့်ချက်ခေါ်ယံဂိစီဝိဏံဣဒဝါဟုရဝသင်္ကေတုဝါယံရတနာပဏိတနန္နောသမအတ္တိတတ္တဂတိနာဣဒံဘိဘုံတေယရဏပဏိတဣဒိနာသစ္စေနာသူဝရိဟောတုဤလူပိဏတကောင်နတ်ပိဏတကောင်ငကောက်ကလေးစသည်ပြည်တစ်ပတ်နိုင်လကောင်ညောင်များစွာသောတန်ဖိုးရှိတဲ့စိတ်ရွှင်ဝေးပါရမီနီလာတိသောယရဏတွေထဲမှာဘုရားရှင်ကိုယ်တော်မြတ်ကြီးသည်သောဘုရားယရဏသည်အမတ္တမဒုက္ခမောမြတ်လာစွာသောဘုရားယရဏစစ်မှန်ကြီးဖြစ်ပါပေ၏ဣတိနာသစ္စာဝိဇ္ဇနာဣမကသောသစ္စာစကားကြောင့်သင်သူတော်သည်ပြိဋ္ဌာန်အလုံးတို့အားယနေ့မှစ၍လုံဆောင်သောဘေးဥမရဆွဲအန္တရာယ်ကင်းပြောင်ကိုယ်စိတ်နှပြကျမ်းမာချမ်းသာခြင်းတို့ရောက်အောင်ကောင်းစွာမသွေစောင့်ရှောက်နိုင်ကြပါစေကုန်တည်းယံကိစီဝိဏဣဒဝါဟုရဝသင်္ကေတုဝါယရတနာပဏိဒနန္နောသမအတ္တိတတ္တဂတိနာဣနဘိဓမ္မေယရဏပဏိဒဣဒိနာသစ္စေနာသဝရိဟောတုဤလူပိဏကောင်နတ်ပြည်အောင်တကောက်ကလေးစသည်ပြည်တစ်ပါးနိုင်၎င်းမြောင်များစွာသောတန်ဖိုးရှိတဲ့စိတ်ရွှင်ဝေးပါရမီနီလာတိသောယရဏတွေထဲမှာဘုရားရှင်ကိုယ်တော်မြတ်ကြီးကိုယ်တိုင်ဟောပုံညွှန်ကြားတတ်တဲ့ပိဋကံ၃ပုံလုံးစုံသောတရားယရဏတို့သည်လည်းပဲအမနမဒုက္ခမောမြတ်လာစွာသောတရားယရဏအစစ်မှန်ကြီးဖြစ်ပါပေ၏ဣတိနာသစ္စာဝိဇ္ဇနာဣမကသောသစ္စာစကားကြောင့်ပင်သူတော်သည်ပြိဋ္ဌာန်အလုံးတို့အားယနေ့မှစ၍လုံးစုံသောဘေးဥမရဆွေအန္တရာယ်ကင်းပြောင်ကိုယ်စိတ်နှပြကျမ်းမာချမ်းသာခြင်းတို့ရောက်အောင်ကောင်းစွာမသွေစောင့်ရှောက်နိုင်ကြပါစေကုန်တည်းယံဂိစီဝိဏဣဒဝါဟုရဝသင်္ကေတုဝါယရတနာပဏိဒနန္နောသမအတ္တိတတ္တဂတိနာဣနဘိသံဃေယရဏပဏိဒဣဒိနာသစ္စေနာသဝရိဟောတုဤလူပိဏကောင်နတ်ပြည်အောင်တကောက်ကလေးစသည်ပြည်တစ်ပတ်နိုင်၎င်းမြောင်များစွာသောတန်ဖိုးရှိတဲ့စိတ်ရွှင်ဝေပါရမနီလာတိသောယန္တနာတွေထဲမှာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တပည့်သတ္တဝါကများဖြစ်ကြတဲ့ကိလေသာတဏှာရာကချုပ်ငြိမ်ယုံသိမ့်သွားတဲ့ယဟန္တာသခေရှိသူများတိသောသံဃာယရဏကောင်းကင်ရင်ကြီးစံရင်စီးပြီးတော့နေကြတဲ့ဇံရပုဂ္ဂိုလ်တော်သံဃာယရဏသမုဒ္တိနွယ်ဝင်သံဃာတော်ရှင်သူများတိသောသံဃာယရဏတို့သည်လည်းပဲအမတ္တမဒုက္ခမောမြတ်လာစွာသောသံဃာယရဏအစစ်မှန်ကြီးဖြစ်ပါပေ၏ဣတိနာသစ္စာဝိဇ္ဇနာဣမကသောသစ္စာစကားကြောင့်သင်သူတော်သည်ပြိဋ္ဌာန်အလုံးတို့အားယနေ့မှစ၍လုံဆောင်သောဘိဥမရဆွဲအန္တရာယ်ကင်းပြောင်ကိုယ်စိတ်နှပြကျမ်းမာချမ်းသာခြင်းတို့ရောက်အောင်ကောင်းစွာမသွေစောင့်ရှောက်နိုင်ကြပါစေကုန်တည်း
တန်ဖိုးရှိတဲ့ယရနာအလုံးထဲမှာဖယားတရားတန်ခါယရနာ၃ပါးပါလေအမြဲဆုံးပြောကြပါလေအမြဲဆုံးဣမံကံသောသစ္စာစကားကြောင့်ဝေသာလီမျိုးသူမျိုးသားတွေကကြီး၃ပါးကနေလွန်မြောက်ကြပါစေလို့မြတ်စွာဘုရားတရားဟောသစ္စာဆိုလည်းပြီးကကြီး၃ပါးကနေလွန်မြောက်ကြတယ်ပြောကြလေးမလွန်မြောက်ဘူးလားပရိသတ်တို့လည်းသစ္စာဆိုကြတို့မြန်မာနိုင်ငံတော်ကြီးငြိမ်းချမ်းဖို့ဗုဒ္ဓဘာသာထောကတဲ့မြန်မာနိုင်ငံတော်ကြီးမှာသာသနာတော်ကြီးတောချီတည်တံ့ဖို့ဆိုတာကိုယ့်ရဲ့သီလသမာဓိပညာမေတ္တာနဲ့သစ္စာစရဏအားတွေရှေ့တန်းတင်ထားသရွေ့တို့သာသနာတော်ကြီးနောက်ရေးစိတ်အေးရမှာဒီလိုသာမဟုတ်ပဲနဲ့ကိုပြည့်ကိုမကြည့်ဘူးသူများပြည့်ကိုသာကြည့်ပြီးတော့ဒေါသတထောင်ထောင်ထားနေသူရတော့သာသနာနောက်ရေးစိတ်လေးရမယ်ပြောသာသနာကိုစိတ်အေးခြင်းလားလေးခြင်းလားစိတ်အေးခြင်းဆိုသူများအပူကိုမတွေးနဲ့ကိုအပူကိုတတ်နိုင်ကောင်းဆုံးအေးအားကိုလုံးမဟဲ့ပြောတာလေးနားလည်လားမလဲလားကဲနားလည်80သွားကြပါစို့မြတ်စွာဘုရားအားဖြင့်ပြန်ကြွားပြီးကျားစကြိုရောက်သွားပြီ9ရက်ကြာတယ်ဗျာပြောကြဲဘယ်နှစ်ရက်ကြာမြတ်စွာဘုရားတရားမောရတာရာဇကြိုမူမှာလက်9ရက်ကြာတယ်တရားဟောဖို့ဘုရားပလင်မော်တို့ကြွလာတဲ့ချိန်ခါမှာရှေ့တော်ဘကတန်ဃာတော်နှစ်ပါးတူပြောနေတယ်ဘယ်လိုပင်တူပြောဒုဘုရားမှာတတ်ပင်ညုတညာတော်ရှိတယ်ပြီးတော့မြတ်စွာဘုရားပြီးလင်းနဲ့ဟေးချင်းသားရတော့ငါဘုရားမကြွလာခင်မှာပါစကားတွေပြောနေတယ်လေဗိုင်းနေဗုဒ္ဓကြီးတော်မူသောမြတ်စွာဘုရားလက်မြတ်စွာဘုရားကြွရလက်တကြောင်မှာကိုယူဇနာကွာဝေးတဲ့နေရာရေပြင်ကြီးကတူဇနာကြီးကျယ်ခမ်းနားတဲ့ပူဇော်ပွဲကြီးလက်ဘဝတသိတ္တမှာဘုရားရဲ့နောက်တော်ဘကပိဿာတမနာပြေတပည့်တော်တို့လိုက်နေတာတခါဘူးမှမမြင်ဘူးလို့အံ့ဩလောလို့တပည့်တော်တို့ပြောနေကြပါတယ်ဘုရားဘယ်နှမျိုးလဲပြောကြဲဘယ်နှမျိုးဒီလိုပြောနေတာကိုဒီကိုယ်တော်တစ်ပါးထားပြောတယ်ဗျာလဲဖယားမလို့ကြီးကျယ်ပူဇော်နေတာအံ့ဩစရာလားလို့ရှောက်လိုက်တော့မြတ်စွာဘုရားရဲ့ရွှေနှုတ်တော်ကဟေးခြေတန်းရန်တို့ငါဘုရားပြောမယ်နတ်ထောင်ဆန်းငါဘုရားမလို့ကြီးကျယ်ခမ်းနားတဲ့ပူဇော်ပွဲကြီးလို့အကြီးကျယ်ပူဇော်တဲ့ထင်းနေကြတာလားတကယ်တော့လေးသေးခြင်းနဲ့ကဘာရသိပါရမီဖြည့်စဉ်ဘဝတစ်ခုမှာမပြောပါလောက်တဲ့ကုသိုလ်ကောင်းမှုပိုက်ဆံအာသဗျာကျေးဝေတပြားမှမကုန်ပဲငါကိုယ်တိုင်စေတနာပါလောက်ခဲ့တဲ့ကုသိုလ်ကောင်းမှု6မျိုးကငါဘုရားဖြစ်တဲ့ဘဝတော်မှာလည်းပဲအကျိုးပေးတာပါအတနောငါဘုရားကိုယ်တိုင်ပုံပဲပါဏွေဖြစ်စေဘဝတော့ကကံမန်လောက်ခဲ့တဲ့ကုသိုလ်ကောင်းမှု6မျိုးပါအတနောပုပ္ပကံမတော့ငါဘုရားလိုကျိုးပေးခြင်းရင်သိချင်းသားတို့နင်တို့လည်းလောက်ကြဒီလိုပဲပြောမှာကိုမလို့ရင်ကိုရပါမလားဗန္ဒီဗုဒ္ဓကြီးတော်မူသောမြတ်စွာဘုရားဘယ်ပုံဘယ်ဘဝဒုက္ခဘယ်လိုကုသိုလ်6မျိုးလောက်ခဲ့လို့ကြိုးပေးပါသလဲဗျာရှောက်လိုက်တော့မြတ်စွာဘုရားကအတိတေပရဏတိယံဇာတိတော်ပြီတရားချီအောင်ဟောခဲ့တဲ့ညတော်ပြောသေးတယ်နော်ချုပ်ဟောမယ်နတ်ထောင်ဟေးချင်းသားရတို့နတ်ထောင်ဆံငါဘုရားပါလို့ရင်ဖြစ်စေဘဝတစ်ခုမှာသင်္ခပုံနာဖြစ်ခဲ့တယ်ပြောကြဲပါပုံနာသားယောက်ျားအပြင်တယောက်ရှိတယ်သူတိမပြောကြပါလေသူတိမတယောက်တည်းတော့ရမဟုတ်ပါဘူးသူတိမမြည်တယ်မြို့ကောင်းသားလေးဆက်ကြောင်းနေရွယ်သူရောက်တော့တိတ်ကလူတိုက်ပြီးသွားပြီးတော့ပညာသင်တယ်ပုံနာဆိုတော့ပေဒီအတတ်တိပေါ့ခလေးကညံကောက်တော့သင်စရာပညာမရှိပြည့်စေကဗုဒ္ဓမထေရမြတ်ကြီးရဲ့တန်တော်ဘာမှာတပည့်ခံပြီးတော့ပြည့်စေကဗုဒ္ဓဆိုတော့ပြည့်စေကဆိုအခြားဗုဒ္ဓဆိုတာဖယားဖယားသာသနာတစ်ခုကွယ်ပြီးတော့နောက်ဘုရားသာသနာမပေါ်ခင်ကြားမှာပွေတဲ့ဘုရားဖယားငယ်လိုလည်းပြောတယ်အလုံးနားလည်းပြောတော့ကြားဘုရားတော့ပါပြီနားလည်းလားမလဲလားပြင်ကပြောတာလဲစုံရောအဲ့ဒါပြည့်စေကဗုဒ္ဓပရိမြတ်ကြီးမှာကိုယ်တိုင်အပြည့်တပည့်ခံပြီးတော့ကိုယ်တိုင်ပြည့်စေကဗုဒ္ဓပရိမြတ်ကြီးဖြစ်ပြိဋိဘံစံခန္ဓာကိုယ်ကြီးကိုဇေဒီတည်ထားတယ်ခမျက်မြတ်ပေါ့သူတိမပိစိကဗုဒ္ဓမထေရမြတ်ပြိဋိဘံစံလဲဆိုသေးတာကိုပြောတာပြောအလုံးကြဲဘာပြောတာလဲသူ့ရဲ့အဖေသင်္ခပုံနာကြီးသမလာရာကြတော့သတိရတဲ့တန်းနောက်သို့လိုက်မယ်လေယာသည်ဆောင်းဖို့ရတဲ့ထီစုပ်လေးတစ်ချောင်းပါတဲ့ကောင်းပေါင်းသပိတ်စုပ်လေးတူကောင်းမှပေါက်လာတယ်
ရေကရလို့ခေါ်တဲ့ရေဘူးလေးတစ်ခုခါမှချိတ်လာတဲ့စာရင်တောက်မယ်နေကဘူးဖုံကားတို့ခီးကပန်းလန့်ကကျန်းတော့အသိရွယ်ကြီးတဲ့ပုံနာကြီးခန္ဓာကိုနွမ်းခဲ့ပါပြီငြိမ်မြင်သမျှတွေးတည်သမျှပုဂ္ဂိုလ်တို့ကိုသင်္ခပုံနာကြီးကသူ့ဒီမှာအမြင့်ကြီးတဲ့မြို့ကောင်းသားလေးများမြင်ဘူးရဲ့လားကြားဘူးရဲ့လားလို့မေးလိုက်တာဘယ်သူမှမသိပြောခွက်ကျဲကျဲလေးသိရဲ့လားသိပါဘူးဗျာထားလိုက်ဒီနေ့မလန့်မကန့်ပေါ့ငကရုပ်ဘုရားပဲထားသူဒီမှာအမျိုးကောင်းသားရဲ့ပိစိကဗုဒ္ဓမထေရရဲ့စေတီကငကရုပ်ဘုရားလားသင်္ခပုံနာဒီလောက်ပေါ့မြင်ရတဲ့မနီမဝေးနေရရောက်လူတယောက်လာတာမြင်တော့ဟဲ့ငါတူလက်သူဒီမှာမြင်မျိုးကောင်းသားမြင်ဘူးရကြားဘူးရဲ့လားဟာကြားဘူးတဲ့ဥရဲ့အဲ့ဒီလိုပြောတဲ့ဟိုမှာကြည်စံလက်ရင်ကြီးတွေခြုံလေးနွယ်တွေအပြည့်ဖုံးအုပ်နေတဲ့ဇေဒီလေးဟာသူဒီမှာမြည်တဲ့မြို့ကောင်းသားသူကိုယ်တိုင်ပိစိကဗုဒ္ဓမထေရကြီးဖြစ်ဇေဒီတဲထားလို့ပြိဋိဘံဆံလို့ဇေဒီတဲထားတာပါသာသေးတယ်လို့အပန်းလဲကြားလိုက်ရောတကာကြီးငိုလိုက်တာပြောခွက်ကျဲကျဲလေးမငိုဘူးလားငိုပါရဲ့ဗျာသားရေသားလို့ပါဇက်ကလည်းခေါ်တယ်နေရသည်ပြောခဲ့ပြီးပါပြီနေကဘူးဖုံကားတို့ခီးကပန်လန့်ကကျန်းခန္ဓာကိုယ်ကြီးနွဲလို့မတ်တံမရနိုင်တော့ဘူးရောဒိတ်တော်ကံဒိတ်တော်ငိုယုံမိတန်းပြီးတော့တကာကြီးသားဇေဒီရှိရသို့လိပေထောင်တွားပြီးတော့သွားတယ်မတည့်ရတော့မသွားနိုင်တဲ့အခြေအနေပြောကြဲကြဲသားသေးတာမငိုဘူးလားငိုပါရဲ့ဗျာတို့ပြိဿတို့လည်းအိမ်မှာသေးရင်မငိုကြဘူးလားငိုပါရဲ့ဘုန်းကြီးကျောင်းမှာသေးလဲပဲငိုတာငိုကြဦးဇင်းတို့ဘိမတကာကြီးတရားမရသေးလို့ငိုတာပြောပြအောင်မယ်မုတ်ဆိုးတီးငိုနီးလာပြန်ပြီငါခတ်တီတီနဲ့ဟောတာသိအမရဘူးဟာပြောကြဲကြဲဘာငိုနီးလဲဟာမရသေးလို့ငိုလိုက်တာမျက်စိနှစ်ဖက်မြည်ကြတာတကာကြီးတစ်ဖက်တက်မြည်တော့တာဒီတစ်ဖက်မှာမျက်ချီတွေပြည့်ကျက်ရှံပြီးတော့နေတာကဲအတုပပိုးတဲ့နေ့ဆိုတော့လာတဲ့လူလည်းမနေဘူးလေဒီမျက်စိကလည်းမြင်ခွင့်မကောက်တစ်ဖက်တက်မြည်သုံးနေတော့ဘယ်သူမှလည်းမပြောရဲအခြေစောတငယ်လေးတယောက်ကနာနာသို့သွားပြီးတော့ဟဲ့တငယ်ကြီးမင်းကိုယ်တာလဲထူပါလားလက်မျက်စိတစ်ဖက်မြည်ကြတာတစ်ဖက်တက်မြည်သုံးတာပါသဘောလဲဟိုလူကပြန်ပြောတယ်ဟဲ့တငယ်ကြီးငါဒီမျက်ချီပြေးရှံပြီးတော့ငိုနေတာဒီမိမသိလို့တကယ်ဝမ်းနဲ့လို့ငါငိုနေတာဒီမျက်စိတစ်ဖက်ကိုမျက်ချီတွေမြည်တွေပြောင်းသုံးနေတာလက်ညောင်းခံပြီးတော့အလကားလုံနေတာမဟုတ်ဘူးသေသွားတဲ့ခုငါမိမရဲ့သေရေးကိစ္စနာရေးလို့မပြောဘူးနော်အသိမရှိလို့သေနေတဲ့ဟာကြီးသေရေးနာရေးဆိုကြမ်းမရေးမကောင်းတဲ့ရေးကိုနာရေးဒီခံတော့ပါဇက်ကြမ်းတာပြောငါနားလည်အောင်ပြောတယ်အိုနာသေးလေပြောကြကြမဟုတ်ဘူးလားဟုတ်ပါတယ်ဗျာနာရေးကူညီမှုသိလဲအလောက်ကြီးသေဟာကြီးကောင်းဖို့တေးတော့သိချိုက်ဖို့တော့သေတယ်ရေးလောက်ကူညီတာဟာအပြင်းမပြောပါဘူးငါမိတ်မရဲ့သေရေးကိစ္စမှလာတဲ့ပြိဿအလုံးထဲမှာကွဒီမျက်စိတစ်ဖက်မြည်ရည်တော့ပြီးတော့အခြေအနေကောင်းတဲ့မုတ်ဆုမကိုကြည်ရတဲ့ကွလေမူပိုင်ပါတယ်ဒီကကြီးမရသေးတော့ဥစဉ်ကိုတတိတရားမုတ်ဆုမတွေဘာမဆိုင်တဲ့မင်္ဂလာပွဲဟိုတီမှာရှုပ်ထုတ်သွားတယ်တကယ်တမ်းသွားမှာကဟိုမှာကဲတော်ပြီဖြစ်စေသွားကြတကားကြီးနဲ့ပြောခွက်ကျဲကျဲလေးမငိုဘူးလားငိုပါရဲ့ဗျာစေဒီနာသူလည်းရောက်ရောတိနာနီအောက်တရိတဝါတိနာနီအောက်တရိတဝါတိနာနီမြစ်ပင်တို့ကိုအောက်တရိတဝါတပင်တပင်ချင်းနှုတ်ပြီးတော့မှပူဇံပူဇော်ခြင်းကိုကတ်တော်ပြုလုပ်ခဲ့တယ်ဟေးချစ်သားရတို့ငါဖျားကြွရလက်တကြောင်မှာကြီးကျယ်ခမ်းနားတဲ့ခြုံရွယ်တွေရှင်းတယ်မြစ်ပင်တွေအပြင်နှုတ်တယ်ရှင်းလင်းတယ်ဆိုတာဖျားမလို့ကြီးကျယ်ပြင်ဆင်တဲ့ထင်နေကြတာလားမပြောပါလောက်တဲ့သူတိမမြည်တဲ့ပိစေကဗုဒ္ဓမထေရကြီးရဲ့စေတီရင်ပြင်မှာငါကိုယ်တိုင်သင်္ခပုံနာဘဝတို့ကမြစ်ပင်နှုတ်ခဲ့တဲ့ကုသိုလ်ကအကျိုးပေးတာပါကိုလုံးမကိုရသို့ကျဲကျဲဇေဒီရင်ပြင်ပန်းရှင်းစေညင်ပင်သူနှုတ်ပူဇော်သည်ကဲမြင့်ပိတ်တယ်နှုတ်လိုက်တော့ဇေဒီရင်ပြင်မှာဂျိုင်တွေတွင်းနေအပြည့်ဖြစ်နေတော့ပါလာတဲ့ကောင်းမောင်သပိတ်စုပ်လေးကိုယူပြီးတော့နာနာကသဲတွေအပြည့်ထုတ်ပြီးတော့မှခင်းပြီးတော့ညီအောင်အပြည့်ရင်ပြင်ကိုပြုလုပ်ခဲ့တယ်ဆိုကျဲကျဲဇေဒီရင်ပြင်ညီစေခြင်းသဲပြေသူခင်ပူဇော်သည်
ပြောကွယ်ကျေကျေလေးဘယ်နှမျိုးရပြီလဲဟေးခြေသားရတော့နားထောင်ကြငါဘုရားကြွရလက်ချမ်းမှာအကြီးကျယ်ညီတွေဖို့တဲ့သဲဖြူခင်းတာဘုရားမလို့ထင်နေတာလားမပြောပါလောက်တဲ့ဇေဒီမှာသင်္ခါပုံနာဘဝတုတ်ကငါကိုယ်တိုင်လောက်ခဲ့တဲ့ကုသိုလ်ကငါဘုရားကိုကြိုးပေးတယ်ကိုလုံးမမယုံမရှိနဲ့နော်စေတနာပါလောက်ခဲ့တဲ့ကုသိုလ်ကြီးတဲ့ဘုရားဖြစ်တဲ့ဘဝပေါ်မှာအကြီးကျယ်ပြောကြရဲ့အကျိုးမပေးဘူးလားပြီးတော့လေတွေကတဟူဟူတိုက်တော့ဖုန်တွေကတထောင်ထောင်တာတော့ပါလာတဲ့ရေကရလို့ခေါ်တဲ့ရေဘူးလေးကိုယူပြီးတော့နတ်ကချားမြောင်းအိမ်တဲ့ကရေတွေကိုခက်ပြီးတော့မှဖြန်းပြီးတော့မှဖုတ်သိမ့်မြေသိအောင်လုပ်ခဲ့တယ်ဟေးခြေသားရတဲ့နတ်ထောင်တဲ့ငါဘုရားဂင်းငါမြေဒီပင်ကန်းကနေဟိုဘကဲဝေသာလီကန်းကိုခြေတော်ချလိုက်တော့အကြည့်ကျယ်မို့တွေရွာတော့ပြီးအပုံနဲ့တွေဆေးကြောပေးတာဘုရားမလို့ထင်နေတာလားမပြောပါလောက်တဲ့ဇေဒီရေမြင်မှာသင်္ခါပုံနာဘဝတော့ကငါကိုယ်တိုင်လောက်ခဲ့တဲ့ရေဖြန်းတဲ့ကုသိုလ်ကအကျိုးပေးတယ်ကိုလုံးမဆိုးကြဲရေမြင်မြေချင်းရေကိုထဲပေးဖြန်းမြေသိပ်ပူဇော်သည်ဘယ်နှမျိုးရပြီလူချင်းနဲ့သူ့မှာပါတစ်ခုမှလူတရားအပြည့်မပါဘူးတော့တယ်သူသွားဝဏပုပ္ပေပူဇံကန္နဝဝဏပုပ္ပေတောမန်တောင်မန်ရရမန်တော်ကိုတပွင့်ချင်းခုပြီးတော့မှပူဇံနဲ့ပူဇော်ခြင်းကိုကန့်တော်ပြုလုပ်ခဲ့တယ်ပန်းလူခဲ့တယ်ဟေးခြေသားရတော့ငါဘုရားကြွရလက်တရားမှာလူတွေကလည်းလူပဲနတ်တွေကလည်းနတ်ပဲဒုလာပန်းစင်ကြံလဲအပြည့်ခင်းပြီးတော့ပူဇော်တာဖျားမလို့ထင်နေတာလားမပြောပါလောက်တဲ့သူသီမမြည်တဲ့ပိစိကဗုဒ္ဓမထေရမြတ်ကြီးရဲ့ဇေဒီမှာသင်္ခါပုံနာကြီးဘဝတုတ်ကကိုယ်တိုင်တောတဲ့ကပန်းတွေကိုခုပြီးတော့မှပူဇော်ခဲ့တယ်တောမန်းတောင်မန်းရရပန်းဆိုတော့အစင်းဒီအနတ်ဒီလှပပန်းတွေမရှိပါဘူးပြိဿကြုံရပန်းလူခဲ့တာကိုလူခဲ့တဲ့စေတနာကတန်ရှင်းတော်ပြိဿဒုလောက်ပန်းစင်ကြံလန်းကြီးရဥစဉ်ရှိကပန်းလေးကျဲလာတော့နည်းနည်းလေးကုံမဆိုလို့ချွေပြီးတော့ကျဲလာတာ။အော်ငါစဉ်းစားလိုက်တာတိတ်တုတ်ကငါပန်းမလူခဲလို့နော်ပန်းလူတဲ့ပုဂ္ဂိုလ်ကခင်းလေးရဘွားတဲ့မှာအယုတ်ချောနေလေ။နော်အသားလည်းဖြူတယ်။တန်တဝတစ်ခုကန်တစ်ခုနိုင်ငံချမ်းသာသူတို့ရဲ့အယူဝါဒကိုစောခွာပြီးတော့ဗုဒ္ဓဘာသာထောက်တဲ့ဒုမြန်မာနိုင်ငံတော်ကြီးမှာတရားစေတရားမှန်ဘုရားစေဘုရားမှန်တန်ခါအစစ်မှန်ရှိတော့ကိုယ်တိုင်တန်ခါအစစ်မှန်ဖြစ်သင်္ကန်းဝိတော်တရားဓမ္မခန္ဓာအရှိဉာဏ်အသိနိဗ္ဗာန်ရာကြောင်းတရားတွေအထုတ်တဲ့ယဟန်တော်တစ်ပါးရသော်ဘုရားရဲ့ကျမ်းဆောင်ရှိမှဒီလိုကွန်မန့်လေးတွေထိုးပြီးတော့ပူဇော်ထားတယ်လေအဲ့ဒါကိုသွားကင်ပြီးတော့ပါဠိလိုတွေ့သွားတာမုတဝါဒဟဲဒီဆောင်ပါလဲဖိုင်ရဥစဉ်ဟာအမတ်တမဲနေအမတ်တရားပဲဥစဉ်လဲပဲလေအစာအုပ်ထဲမှာပါတယ်တုတ်တကြောက်ပေါ်ထမ်းမှာဖယောက်ကိုကြည်ညိုလို့ကွန်ပန်းအိုးကြီးတွေအမြဲတမ်းဖယောက်ကိုပန်းရည်ရဆွမ်းစီမိမလှူနိုင်တော့ကွန်ပန်းပြောကြပါပန်းလဲကွန်ပန်းအိုးတွေဖယောက်ကိုအလုံး30လောက်ပူဇော်ထားတယ်ဟဲငါလည်းဖယောက်ကိုလိန်တယ်လို့ပဲဒီစက်ဒီမှာပန်းပဲမဟုတ်ဘဲနဲ့ပြောကြလေးဟုတ်လားဟုတ်ပါဗျာမလုပ်တာလိန်တယ်မုသဝါဒလည်းမှာပါဠိလိုတွေ့သွားတာပြောကြပါလေဟုတ်တယ်ပြိဿပြောကြမလိန်ဘူးလားပန်းလိန်တာတော်သေးဖယောက်ကိုလေဟိုမှာငါပြောသီးတွေအတူလုံးပြီးတော့စောတော်ကန်တဲ့တင်တယ်ရှိတယ်နော်ပြောကြမရှိဘူးလားငါဖယောက်ကြည့်ပြီးတော့သောဘာရဲ့ဗျာတနာဖို့လိန်ရရှိအောင်ဖယောက်ကိုထားလိုက်တော့မပြောနဲ့တော့ထားလိုက်အေးကွယ်ပြောချင်တာကဟိုမှာစေတနာပါပြိဿလှူခဲ့တဲ့ပန်းကြောင့်အကျိုးမပေးဘူးလားဆိုကြဲတောမန်းတောင်ပဲရပဲလူတန်းစေကံပူဇော်သည်ခိလျာဘွားတဲ့မှာအတန်လေးကောင်းချင်ရင်လေတိုင်ပြီးကြဲလေးလိုက်ဆိုတောမန်းတောင်ပဲရပဲလူတန်းစေကံပူဇော်သည်ဘယ်နှမျိုးရပြီဇေဒီမှာကြည့်လိုက်တော့အလံတကောခုတ်ကသာသနာအလံမရှိသေးဘူးပါလာတဲ့ခေါင်းပေါင်းသပိတ်စုပ်လေးကိုယူဝလုံးရှိတလုံးကိုယူပြီးတော့အပြားမှာချီးပြီးတော့စိုင်းထူပူဇော်ခဲ့တယ်
嘿，我不要专业来的嘛，年年三三，来这个赛度的，不要么路天天的啦，我不要把老的。都地妈咪的，本身个保障不里面也是的嘛，等卡保那保瓦都个，刚毛特别收拾个那个不嘛刚么嘞？你收那个那个跑的来的逃避那个，因为看那种背肩的嘛吧，白路我都个没担心背肩也白比了那些人家到那边晒出开的晒的，他家是的那个担心的，几了就背的吧。So 刚帮特别，刚给贴，三列的个出个的，在那没有呀比，谁他妈起来着提没洗的不？把那的提手那个会，那多来多，那就衰比了，谁的不配点比了，提了电路不着开的，嘿，现在也都阿不呀，就原来的像嘛路的个来路班，那的个来那班。路的个嘞，路梯，那的个嘞，那梯上木比较不多啦，不要么路天天的啦，嘛不要把老的身体嘛提升嘞阿别，电路不着开的，古多个阿不要我就背的，说身体一贴，上木了也，路梯别个提点的，说姐姐身体一贴，上木了也，路梯别个提点的，白了没有嘞？ပြီးလဲပြီးတော့မြတ်စွာဘုရားနောက်ဆုံးပါဠိကာရရောပြီးတော့ဟောပါပြီမတ္တဒုက္ခပရိစ္ဆာကပတ္တိစေဝိပုလံဒုက္ခံစစေမတ္တဒုက္ခံတိရောသပတ္တဝိပုလံဒုက္ခံဘိက္ခွေရှင်သာရတို့ဝတ္တမကတရားနာခြင်းကစိတ်ကောင်းဝင်ရကောင်းသောအိုးသူတော်စင်ပြိဋ္ဌာန်ပေါင်းတို့မတ္တဒုက္ခပရိစ္ဆာကမကြည့်မကျအနည်းငယ်များသောစိစိတ်ချမ်းသာလေးကိုဝါမကြည့်မကျအနှဲငယ်များသောစိစိတ်ချမ်းသာလေးကိုစစေရပေကံစောကြလူတဲ့ခြင်းကြောင့်ဝိပုလံအလောတရားမှာပြန်ပြောအံ့ဩကြီးမားလာစွာသောဒုက္ခချမ်းသာစကားကိုခံစားရပါပေ၏ဣတိတို့ဘာကွာဘုရားရှင်ကိုယ်တော်မြတ်ကြီးသည်အဝေါစာကရုဏာရှင်နာမေတ္တာအားဖြင့်ကောင်းစွာမဲ့သွင်းကိုလုံးမကိုရာတရားတော်ကြီးကိုအာရပါယဟောကြားတော်ဟောမူခဲ့ပါပေတည်းအေးဆိုနဲနဲလူကများများရများများလူကလောများရဗုဒ္ဓသာသနာတို့ဘုရားရဲ့သာသနာမှာနဲနဲလူရင်များများလူရင်ညောင်စေးလောက်လူရင်ညောင်ပင်ကြီးလောက်ရတယ်လို့မကြားဘူးလားကောင်းမှုအရွယ်မကြီးကျဲလဲစိတ်နေစိတ်ဓာတ်သရာအနဲ့လူကြမယ်ဆိုရင်တစေညာလောင်ပင်ကြီးပါလူရင်တော်ပါပြီကိုလုံးမဆိုဝိပဿနာဆိုတာခန္ဓာမှာပညာရှိသွားရှုရမယ်ပညာရှိသွားရှုသူအားနှစ်ပါးယုံနဲ့တွေ့လိမ့်မယ်ဒီခန္ဓာရှိဉာဏ်နဲ့ကြည့်လိုက်တော့တကယ်ရှိမှယုတ်အရှိနာအရှိပြောကြကြပါရှိတာလဲဒီယုံနာနှစ်ပါးသင်္ခါရတရားတို့ဟာမြဲရဲ့လားမြဲပါဘူးဗျာအဲ့ဒါဘာလို့တဲ့အနိစ္စနတ္တိကောစီဘဝနေသောသင်္ခါရဝါဘိတတ္တတာအောက်ပင်စန္တိဇာတေခန္ဓာသောတိအပရပရကောစီဘဝကြီးကြီးငယ်ငယ်သွဲသွဲရှိသည်များဘယ်ဘုံဘယ်ဘဝမျိုးမဆိုနေသောမပြည့်စည်ပဲနဲ့မျက်တည်တဲ့ဘဝမျိုးဆိုတာနတ္တိဘယ်လိုပဲရှူရှူမရှိဘူးထင်ရှားလာပါပေတော့ဤသင်္ခါရဝါဘိသင်္ခါရတရားတို့သည်လည်းပဲသတ္တတာပဲတခုပြည့်ဆွဲလမ်းမှုပိုင်ခိုင်မာအပြည့်ပဲမှမရှိပါပေဒေခန္ဓာထိုယုံနဲ့နပါသင်္ခါရတရားတို့ဟာဥပ္ပင်စန္တိစာကြောင်းဝါလျောစွာဖြစ်ပေါ်လာကြကုန်ပြီး၍အပရာပရံဖြစ်ပေါ်ပြီးဒီမှာနောက်ကလာနိုင်သဝန္တိမယံတမနာတကိုင်ဆန်းလို့မရပဲဘယံပရာအပြည့်ယိုရွေးပြည့်စည်နေတဲ့ခန္ဓာကိုယ်ကြီးဖြစ်ပါပေတော်သတည်းသို့ကြဲကြဲယုံနဲ့အနိစ္စမမြဲစွာမုတ်ချခန္ဓာကိုယ်ယုံနဲ့ဒုက္ခဆင်းရဲစွာမုတ်ချခန္ဓာကိုယ်ယုံနဲ့အနတ္တဆိုမယအနတ္တခန္ဓာကိုယ်ဒီယုံနဲ့နဘာသင်္ခါရတရားတို့ဟာမမြဲတယ်ဗါတဲ့လေအနိစ္စ
Dauka, Anata yellow, Legana yin, Thoba din, Shuman singing, Pwamya, Adobido, Kandashi, Nyane, Bini Jame, so ma bonye, Bi bonye, Pampa Sisi Bolivi. Go so ma de nye, Ayodema, Makanda, Kweja de nye, Alolo bola me, Yo, Jayama Bobula. So, boya go shoe, Pia shoe, a shoe mea be lady. Ayodema, Makanda, Bobo Damia, a combi, Libido, we better than Shuba. Boya go shoe, Pia shoes or Tishaya Shuya me. Kana Gojima Poya Tishaya, we better than a co-line shulo meabula. Boya go shooting, shoot mea be lady, so a shoe mea lima. Leibana, Jaja Amabe, Neibayama, Kobawa, Moja, Ejama. Neibayama, Dikana Goji so me. Yoja Masomula. Tizaja, Neibama Lojin Bula. So, Neiban Dwaya, Lansoda, Beha Piedale, Neiban Dwaya, Lansoda, Miki Lambabe. Miki Shipya, Achiha, Neiban Dwaya Lambabe, Neiban Yang Chow, Achi Go, Le How Miki Be. Tama Deti, Tama Thingaba, Tama Wasa, Tama Gamenda, Tama Aziwa, Tama Wayama, Tama Dati, Tama Di, Miki Beneba. Alayma Nye, Kau Au Chen Yui, Amabiopia, Pudamia Aka. They may call me Gong as I say nice swimmer, Gong ya DG, Gong Shin Lady, should be neighbor Yang Jondi, neighbor Yachi, neighbor Yang Chin so there, a jungle Loma, a Juya man. President the mobile say why did the Namachi, a Johnny, Madido, Pet, Dido, yeah, but these are the mobile. The main in Chicago, don't you near Quay, neighbor Guajabazo. Tila mengi tauba, tamadi mengi tauba, bao này, bên này bao giờ, cho nên là bao cả pin nhang mengi. Bây giờ tôi có xia rồi, bây giờ nhà có tên này có đaba chỉ nhiều lúc uống bù giò ra, đi nên đi xia rồi, bây giờ ngã ba nhà bù giò ra, ngã ba thế mà, thà boli đi xia rồi mà uống nó có chua ra đấy, lấy ba thế mà đaba béo to này, bây xia rồi lên mà mi đâu. Hết được cả rồi, lại phải bỏ cái này, hết được cả rồi mà biểu bảo xe rồi như gì bỏ uống gì đó, đó là cái biểu này là bây giờ quay rồi, bây giờ cái tàu bầu của bù giò để số đó là đi lá tầm mà đi tiền nhà, biểu chỉ là bên này nhiều, đi tàu nhiều về, bây giờ nó cũng đi ăn nào xếp ba thì là mà nhiều là, cái uống gì họ để mà chỉ nhiều này để, ai yêu đi ăn đi đó tầm mà đi lên mới xíu là. Cháu chú cao số cú tu áo cú tu ra chạy phiền rồi phiền nhà lên mới chịu là cái ăn này rồi bây giờ tông bầu thầu mai này đã đi cháu bà lẽ nó lâu lắm mà phải ăn tiền luôn mà biểu bu là bây giờ đó phải ăn tiền mà là phải ăn tiền mà đi xây thế mà phải ăn gì này mà phải ăn thì à bế bề này đã tu nhau của mình chỉ này đó là aga đã anh nhớ đến này mà phải ăn thì này hang à sẽ rồi chơi mà họ biểu này đó lẽ phải ăn thì à bế ăn này đã phải biểu là đi nó lên là mà lên là ai ra về bây giờ tôi bảo mà tỷ lệ khăn đó để khăn đã bắt lên đó nấy bạn này tới gì rồi đi tỷ lệ khăn đó tam ma wasa tam ma kamanda tam ma asiwa lúc họ để tỷ lệ mấy cái nhảy dây dây tông ma cả đó để khăn đó tiêu nên đi làm gì này để đó là agara nhiều đồ go bắt lên đó mong nhẹ chế biến đầu tiên nhảy dây là gì nấy bạn đó ba bu ni cao gió mà tôi giáo giả xa lì đó ta đi so nấy bạn số đa bé mà lệ cho ta kinh đa nấy bạn bé cái tiếng anh lo bao gồm bé ta thao ra lo bao bé ta bố số đa đi la mấy người bé này ba lệ đâu mà cho chị bé này ba bây giờ mình không biết mấy nào nên nên mỗi đạo lấy giáo để chơi mà ai yêu thế mà ni thuê tôi luôn đi la chi mà nấy bé ya mẹ đi la thấy sao gì đi la đi đó chuyện gì Paramante Bochi Niamia Biade Ada Lodi Eba Zonji Kipa Bido Tadi So Dila
ဉာဏ်သီလကောင်းစွာတန်ဖိုးထားကြသီလရှိမှနိဗ္ဗာန်ရကြအမှန်ပင်နိဗ္ဗာန်ရရန်သီလမဲ့ဧကံဆောင်ရမယ်အင်္ဂါခြေလေးပေါက်ရှိကိုမှဆက်ဆံနေညထွေပြယောဂအကာစင်စစ်အနှင်းမပါသီလနဲ့ညှိ၍ယူလိုက်ပါသီလမပါတဏ္ဍာရာယောဂကျွယ်ရတယ်သီလရိတ်ခပါအောင်သာထောက်ခါယူပါကွယ်သီလရိတ်ခပါဖို့အရေးကိုလုံးမကိုရမယ်သူများအရေးမလုံးနဲ့နော်ကိုရေးကအကြီးဆုံးပဲပြောကြကြကိုရေးကိုမကြည့်ဘူးလားညတို့ကကြည့်နတ်တရားနဲ့ရေဝတီလေသူရေးနေသူသွားကိုရေးနေနေဟာနေပဲငါဟာငါပဲဟဲ့ညံနာနေကြကြနော်ဒီလိုပဲဆုံးမပါရစီဘာနာလဲညံနာမွေးပြီးရင်သေမယ်ဆိုတဲ့အသိဉာဏ်ကလေးလက်ဒီခွေးလက်ဒီလူတိုင်းမှာရှိတယ်မနေ့တည်းသေမလို့ပြီးနေတဲ့ပုဂ္ဂိုလ်ဟာဒီနေ့ကုသိုလ်မလုပ်ဘဲနဲ့နေတိုင်းပါမလားအဲ့ဒါပဲဝိပဿနာဆိုတာသမာဓိခန္ဓာလောဘေခန္ဓာပဒံလေတော်နိဗ္ဗာန်နဲ့သိစိကရောဒီသမာဓိခန္ဓာသမ္မာဝါယာမသမ္မာသတ္တိသမ္မာသမာဓိလို့ခေါ်တဲ့သမာဓိမိခင်မျက်ရည်စင်၃ပါးကတော့လောဘေခန္ဓာและလူချင်တမ်းမြင်ဖို့လောဘတရားတော်ကိုပဒံလေတော်မုတ်မုတ်ညင်ညင်ခြေပြည့်သုံးသိညရည်စီလေနိဗ္ဗာန်နဲ့နိဗ္ဗာန်သို့ပါဖို့နီကောင်းစွာမဲ့သွေးရောက်ရာရှာလေတော်တည်းသို့နိဗ္ဗာန်ဆိုတာဘယ်မှာလဲလောဘကင်တာနိဗ္ဗာန်ပဲသီလမိခင်၃ပါးသမာဓိမိခင်တို့ပြောဘယ်နှပါးကျန်အဲ့ဒါပညာမိခင်ပညိခန္ဓာမောဟိခန္ဓာပရလင်တော်နိဗ္ဗာန်နဲ့သိစိကရောဒီပညိခန္ဓာသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပလို့ခေါ်တဲ့ပညာမိခင်မျက်ရည်စေနှစ်ပါးကတော့မောဟိခန္ဓာและမောဟတရားတော်ကိုဝါမတိအောင်ဖုတ်လွှမ်းတတ်တဲ့အဝိဇ္ဇာတရားတော်ကိုဗရလင်တော်မုံမုံညင်ညင်ခြေပြည့်သုံးသိညရည်စီလျနိဗ္ဗာန်နဲ့နိဗ္ဗာန်သို့ပံပူနီကောင်းစွာမဲ့သွေရောက်ရာရှာလေတော်တည်းသို့နိဗ္ဗာန်ဆိုတာဘယ်မှာလဲမောဟကင်တာနိဗ္ဗာန်ပဲသီလသမာဓိပြောချင်လေးပဲနှစ်ပါးသူများပိဋကံ၃ပုံတရားတော်တို့ကိုနှုံငုတ်အာကုန်ဆောင်ပြီးမဲ့ဒုပရိသတ်တို့အမကြဘူးလားအားကြပြီမဲ့အမျိုးသမီးတွေတရားမှပိဋကံ၃ပုံအာကုန်ဆောင်တဲ့အမျိုးသမီးမြန်မာနိုင်ငံမပေါ်သေးဘူးပြောချင်လေးပေါ်ပြီလားဒီသီလရဲ့ဆရာကြီးဆရာလေးတွေကြိုးစားလို့မရဘူးလားတို့လူဘောကြောင့်တွေလည်းကြိုးစားလို့မရဘူးလားအေးရတာမရတာထားအမကြနဲ့အမငယ်နဲ့ကိုကိုတိုင်သီလသမာဓိပညာအခြေခံပြီးတော့ခန္ဓာရှိဉာဏ်နဲ့နည်းနည်းသည်နည်းနည်းချမ်းသာတစ်ချက်ရှုပွားကြိုးတရားဖိုးကားမြည်များကြီးမလာမပြနိုင်ပါပဲအတ္တသာပတ္တသာတိသောနာတိပြဝထွေးလေဝေလေရဲ့အာယုပေါ်မှာအနိစ္စပဲရှုရှုဒုက္ခပဲရှုရှုဖြစ်ဖြစ်ပဲရှုရှုအနတ္တပဲရှုရှုယုံနာပဲရှုရှုတစ်ချက်ရှုရဲ့တစ်ချက်လောဘတစ်ချက်ချုပ်ဒေါသတစ်ချက်ချုပ်မောဟတစ်ချက်ချုပ်နိဗ္ဗာန်စီတစ်ချက်နှီးသွားတယ်ရှုပွားနေတဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်သွားနေတယ်မရှုပွားတဲ့ပုဂ္ဂိုလ်ကတော့သွားချင်တာသွားကြဒီလိုပဲပြောတော့မှာပဲကဲပြောတာလေးနားလည်လားအေးကိုလုံးမကိုရဆိုတဲ့တရားတော်ကြီးညာတော့တိုင်ပြီးသေးတယ်ဆိုလိုက်ကိုအားကိုဆိုရောကျန်လာကိုမတဘအာထာဇယဘယ်မှာမရှိအသီးဝင်ပါကိုတရားကိုအားကိုပါဤနည်းဤသို့ဘဂဝါဘုရားရှင်ကိုတော်မြတ်ကြီးသည်အဝေါစာဤကိုလုံးမကိုရတရားတော်ကြီးကိုကောင်းစွာမဲ့သွေးအာယပါယဟောကြားတော်ဟောမူခဲ့ပါပေသတည်းကဲတရားတော်ကြီးလဲဆိုရောသောတာပန်သံဃာရဟန်းနာဂယန္တာတွေဖြစ်ကြတယ်ပြော့ွက်ကြဲကြဲလေးမပြေဘူးလားဒီကြောင့်လည်းကြီးတွင်မှာဆရာတော်ဘုရားကြီးရဲ့ဩဝါဒဆရာတော်ဘုရားကြီးရဲ့ခွင့်ပြုချက်
အဲ့ဒါကျန်တဲ့ကျိုးတော်ဆောင်တိုင်အိုဆရာတော်ဘုရားကြီးနဲ့တန်ဃာတော်ရှင်သူမြတ်တို့ရဲ့မေတ္တာအဓိကတော့ဥသိဝင်းလားဥဝင်းသိလားတက္ကကြီးလေဟဲ့ဥသိဝင်းကိုယ်တိုင်အကျဉ်းချင်းဥစဉ်စီရောက်လာတောင်းပန်လျှောက်ထားပြီးတော့ရဟန္တာဓာတ်တော်တွေဘုရားဓာတ်တော်တွေဘုရားဆန်တော်တွေပြီးတော့လေကုတ်ဆရာတော်ကြီးတက်တော်ရှိပူဇော်ဝဲကြီးဒီကျမ်းအောင်ထဲမှာတခန္ဓနာကြီးနေရောညာရောစီကားနေတာပြောကြရဲလည်းမစီဘူးလားစီပါပါဗျာဒါအရင်တော့ကပြုလုပ်ခဲ့တဲ့ပါဏမီဘုတ်ကံကုသိုလ်ကြောင့်လည်းပဲဒီဘဝမှာခုလိုရည်စည်းဆုံပြီးတော့ကြုံကြတယ်လေမှန်ပါဗျာပြောကြရဲလေးရည်စည်းမဆုံရင်ကြုံလို့ရပါမလားမှန်ပါဗျာဥစဉ်ကြောင့်မဆိုစာလုံးကြီးကြီးရေးထားတဲ့သူတော်ကောင်းကြီးများကိုကြိုးဆိုပါ၏ဒီစာလုံးကိုဥသိဝေယူလာပြီးတော့ဆရာတော်ဘုရားရဲ့မဟုတ်ဟိုဘက်ဒီဘက်မှာသူတော်ကောင်းကြီးများကိုပုံမှန်လည်းမတွေ့ဘူးလားတွေ့ပါဗျာကျိန်းစာတိုင်းတာပဲပြောရုံညက်စုပ်ပြတ်တဲ့အကုသိုလ်စရိုက်ဆိုရှိတဲ့ပုဂ္ဂိုလ်များလောက်ဝဥစဉ်ကြောင်းသာသနာ့မြေမနှင်းရလို့ဒီလိုကိုသစ္စာဆိုကျိန်းစာတိုင်းတာမှန်ပါဗျာဓာတ်တော်တိုင်းပေါ်မှာထားတဲ့ထိုက်သူဖူးလိုက်ဓာတ်တော်တိုင်းကံမထိုက်ရင်ကြောင်းရောက်တော့လည်းမဖူးရပဲပြန်ရလူတွေအများကြီးရန်ကုန်က6ရောက်လာတယ်လမ်းမှာ3ရောက်ကြံခဲ့တယ်ဥစဉ်ကနဲ့သွားလိုက်ကြိုးတယ်လွဲတယ်ကျန်တဲ့3ရောက်ကျန်နာတုတ်တဲ့ကြောင့်ခလဲမှာထမင်းအခန့်ကျွေးပြီးလည်းပြီးဟာဥစဉ်ကြောင်းဝင်းကြီးကျဲတယ်စိုက်ထားတဲ့ပန်းပင်နဲ့အစာအုပ်တွေလှလှပပကြီးပြီးတော့တပြည့်တို့ဗျာနဲ့အဲ့ဒါဟုတ်3ရောက်သွားရှိရှာတာလည်းမတွေ့တပြည့်တို့အပေါ်မှာဘုရားဓာတ်တော်လေးပါလေးဖုလိုက်ပါဦးလားကြုံမဖုတော့မယ်ဗျာနဲ့အရန်ကိုပြန်မယ်ခီးလဲဝိတယ်ဆိုတော့ပြန်မယ်ဗျာအေးပြန်တော့လို့ပို့လို့လိုက်တာ6ရောက်လို့ပြန်ပါလေရောဒီလိုလူတွေမျိုးအများကြီးပဲပြိတ္တပါရမီရည်စဲဆိုတာကြုံမဆုံကြတယ်လေညတော့ပြောတယ်ဘုဒ္ဓအပေါင်းဟာမပြီးရပုံနေပေါင်းတယ်လေဘုဒ္ဓကောင်းဟာပါနေပေါင်းဒုပရိသတ်တွေကဘုဒ္ဓအပေါင်းတွေလားအကောင်းတွေလားအကောင်းဆိုမနေ့ပြန်ညလာအောင်နော်ဒါတော်ပြီလဲဦးချီတရားသိကြပါစို့ဆိုအရှိယဒေသအနောက်ယဒေသတောင်ယဒေသမြောက်ယဒေသအထေယဒေသအဝိယဒေသလူကြတဲ့မြဝေနေကျမ်းမာစုကြည်ရွှင်လန်းအေးချမ်းလို့မှာကြပါစေဘေးရန်တွေကြောင်းကြမှုနဲ့တောင်းတမှုအထွေထွေအေးစီကြောင်းစုတောင်းမြင့်တာဝေလုံးစုံများစွာတတဝါကျမ်းမာကြပါစေလုံးစုံများစွာတတဝါချမ်းသာကြပါစေတတဝါခတ်သိမ်းတရားကိန်းအေးငြိမ်းချမ်းသာရှိပါစေတတဝါခတ်သိမ်းကုသိုလ်ကိန်းအေးငြိမ်းချမ်းသာရှိပါစေတတဝါခတ်သိမ်းမေတ္တာကိန်းအေးငြိမ်းချမ်းသာရှိပါစေသန္တရာဓမ္မဝရဏိသုရပါရပတ္တိတဒါနဘိဇံသီလဘိဇံဘာဝနာဘိဇံရောပိဒဝနာအမန္တတိနုဘောဇတိသန္တရာဓမ္မဝရဏိကုမြောက်ဖို့ရာခရင်ဇဝတိသမုဒ္ဒရာတိသောသန္တရာကြီးတဲ့၌သုရပါရပတ္တိတံလူကြီး၌တည်၍ဘိ၌တိနတ်တို့ရဲ့ပရိသဘယိနှင့်တူပိထသောဒါနဘိဇံဒါနတိသောမျိုးစေကိုရောပိဒဝနာစိုင်းကြကျဲကြကုန်ပြီး၍သီလဘိဇံသီလတိသောမျိုးစေကိုရောပိဒဝနာစိုင်းကြကျဲကြကုန်ပြီး၍ဘာဝနာဘိဇံဘာဝနာတိသောမျိုးစေကိုရောပိဒဝနာစိုင်းကြကျဲကြကုန်ပြီး၍အန္တိအဆုံးဘဝနောက်ကလနဲ့အမတန်မြတ်သာပြည့်စုံစွာသည့်နိဗ္ဗာန်တည်သောချမ်းသာကြီးကိုအနုဘုဇရေအစစ်စစ်ပြောပါ၍ခံစားသုံးဆောင်နိုင်ကြပါစေကုန်သတည်း